สำคัญนะโมตัสสะตุงจิงยุสุภยาปุโรจาภามิสิ นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะ นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะเสียงเราต่างหากเราที่ไลฟ์ชมเสียงอีเสียงลิงก์ก็พี่เราขอว่าพี่ขอรบอะไรพี่อ่ะถ้ามาไม่สวยมีอาปาอุ้มเงาลาบาชินเสียงอีอ่ะจะมาอุ้มเนี่ยกระเดียปัทฮานีมาไปเขียนเนี่ยลูกใครมาเลยจะมาแล้วก็ไหนนั่นเราจูซาพี่เราคู่เว่อะไรโอ้จะมามาถ้าเกิดซาเต้เนี่ยมาอยู่ชิเกลินทักยาลุยาบาร์เดพี่เราแท้จังหวะที่ตัดเด็ดดูดีและปลาหลักมาบ้างตั้งไหนนั่นเราจังหวะลูกชายได้หาลิวจังหวะพิเศษนิดเดียวตอนนี้ปีนี้วาระนี้ก็เช่นมีเดินบีบามิเช่นไอเดสก็จะบอกพัฒนา conditional relations and both embedded comparison between conditional relations and both investigation พัฒนาพัฒนาปัจจัยเยอะได้แบบนี้ทุกทุกโดมีอาญาโดพิเศษเนาะจะมาดูพิเศษเนี่ยมีอาซาซาปัญไซเนซาชิตเพียงบ่เนาะเออปัจจัยนั้นดีมีอาญาเลยพิเศษเนี่ยจะมาดูพิเศษตัดทีดีจะมาดูตัวอย่างมาเออปัจจัยนั้น means significant and very very dense conditioning states อริยติสัตย์ดีต้นนั่นแหละพี่ป้าจะมาเราอริยติสัตย์ดีต้นนั่นจะมาเราต้องกูชี้ได้เราเชื่ออริยทรูทนะแต่สัตย์ลีบาดีต้นนั้นแล้วเราจะไม่ใช่จะเอาพิโรมาประเด็นสัตว์มุปะเราเชื่อเราจะเป็นเนอร์ออริจินเนชั่นจะเป็นเนอร์ออริจินเนชั่นเราจะมาเราประธานในที่อาจารย์รู้ประธานไปมาจะมาเราขณะอายุนั้นจะคุยกับว่าบีประธานดีต้นนั่นเราเราเชื่อเนอร์คอนดิชันเนอร์เรลชั่นซีอาร์ลูกเราขอว่าเลยแล้วมีพิเศษง่ายจะชอบคู่မျိုးပစ္စည်း56ခု error 56 crn group through the perspective of seven crucial condition relation ကျမတို့မျိုးတွေကိုကျမတို့ခွဲခြားထားတာပါခွဲခြားထားတော့မျိုးလေးတွေနဲ့ပြန်စတာစာတွေလည်းကျမမိတ်ဆွေပြန်နေမှာဆိုလို့ပါအဲ့တော့56ခုဘလို့ရတယ်လေပေါ့နော်တဟဇာတာ15မျိုးကိုနေစံ15อารามนาชิคูออบเจกต์8อนันตรูปမျိုး9ခုပရောဆမတီ7ပကတုပမျိုး2ခု natural strong dependent ပကတုပเนาะ natural ပကတိပေါ့เนาะ strong dependent ဥပနေတရာပေါ့เนาะနောက်တစ်ခုက number 5 base prenation ဝတ္ထုပုရိဇာတမျိုး6ခုရှိပါလေပစ္စာဇာတမျိုး4ခုရှိတယ်post nation จมารุปิสสาตะตะ4ခုဘလဝတုပလာနန္နခဏိကကာမจมารุတခု asynchronous ကာမယုတ်အာဟာရ3ခု material nutrient 3 nutriment 3ရူပဇီဝိတိန္ဒရိယ3ခု material vitality faculty 3 conditional relation and number 10သဟဥရိမိတ်တကနံပါတ်10เนาะသဟဇာတာနဲ့ပုရိဇာတာမိတ်တကကျမတို့မိတ်တက3ခုရှိတယ်မိတ်တက3ခုမှာကျမတို့ကိုနေဆက်ပရိနေဆက်เนาะတခါသဟဇာတာပုရိဇာတာမိတ်တကပစ္ဆာဇာတာဟာရာမိတ်တကနှစ်ခု post nation နဲ့ nutriment mix နှစ်ခုပစ္ဆာဇာအိန္ဒြိယမိတ်တကနှစ်ခု post nation faculty mix 2สุสุปาว56คู่ total อ่ะ56 CR เออข้องส่องปิสิรีนี่เปลี่ยนပြောပါမယ် dating conditioning state เนาะเอออารามณะตหสัตตะឧបนิเตยะวิถุปุริสัตตะปิสสาสัตตะกัมมะอหาระอินทรียะเนเมตตกะริဖြစ်တယ်เอออารามณะ the object condition อารามณะမျိုးมาอารามณะข้องส่องตหสัตตะမျိုးมาตหสัตตะข้องส่องตะคันจมารุឧបនិតិយឧបនិតិយហើយកោសောင်းចមារុបកឌុបនិតិយនេះមកវិធុពុរិសាតចមារុពុរិសាតមកវិធុពុរិសាតទីចមារុកោសောင်းពិសីរីនេសិនបិសាសាតមកបិសាសាតកម្មកម្មនេះចមារុថាខ្វេបានមែអាហារញូទ្រីមេនអិនទ្រីយាហ្វាគូទីមេតកមេតក3မျိုး mix អរបញ្ញាវរៈ
ทีนี้ว่าพวกก็ investigation ที่เกิดขึ้นไปเนาะอะไรให้ดูพิซซี่เนาะให้ชาวบ้านเนาะ condition state สาเหตุมีพิซซี่อุปนิ condition states อะไรตามอยู่ด้วยกันนะ sisu associated mental aggregate ตาให้สิ่งที่ใช้อยู่ตาให้ปฏิติตันนี่การภาษาอยู่พิซซี่ให้ชาวบ้านนี่พิซซี่อุปนิมาจะมาตัวอะไรหรอจะมาโจพิซซี่อะพิซซี่อะจะมาโรกัตตาปิสุบากันบ่เนาะพี่รอจังมาโลปิสิจิชินในญามากไรปัสสุเลยจังมาโลป่าราดิบ่เนาะอะไรให้6ปาสิสุตัมปุฎะขันธ์ใต้สิทธิ์สายุใต้ปฏิตันนิกัมปะสายุอะไร condition state ปิสุบาตัมปุฎะขันธ์ဆိုသူเนี่ยသူရှင်ဘက်ခန္ဓာလေးရှိတယ်အဲ့တော့6ပါဆိုလို့ရှိရင်จังมาโลလောဘဒေါသမောဟအလောဘအဒေါသအမောဟစရှိသဖြင့်ပေါ့เนาะကျမတို့နောက်တစ်ခုကတာယိစိတ်တစားယုတ်တာယိပဋိတန်ဒီကံပဇာယုတ်သူနဲ့သူရှင်နေတဲ့ယုတ်တွေကံပဇာယုတ်တွေကျမတို့အကျိုးပြုတယ်အဲ့တော့ပစ္စည်းတွေဒီ12ခုရှိပါတယ်အဲ့တော့ pure number 12 common conditional relations တဟာ၄ခု4 major conditions တဟာ၄ခု4 minor conditions ကျမတို့ရှင်နေဟာဒီဟေဒီအိမ်မဲ့เนาะ rootAdia root condition, deep dia, tomorrow predominant, embryadi, faculty, tomorrow megadi, patch, and a pattern new query, but not pattern new query solution, but another condition states, tomorrow, Aramna shimyoshi, no, Aramna shimyoshi, Aramna, a poor Halle, tomorrow, Namuna, Yaraba, now by Gama, Shabi, now by Miss Yomava, no, Aramna, the eight or other conditions are Aramana, Aramna, Dibidi.วัฏฐารามนาปุริสัตตานิเตยอารัมณุปันนิเตยอารัมนาปุริสัตตาวัฏฐารามนาปุริสัตตาวิปยุตตาอารัมนาปุริสัตตติอวิกตะပြီးလို့ရှိရင်อารัมนาปุริสัตตาဓိပတိကျမတို့เนาะနောက်တစ်ခုကวัฏฐารามนาปุริสัตตาဓိပတိဒါလေးနှစ်ခုတော့ကျမတို့အပူပါွားနောက်တစ်ခုကသဟဇာတာ15မျိုးဒါတို့လည်းကျမကြောခြင်းနေเนาะ50 type ပြီးတော့ cognition condition ကျမတို့ဟေဒီကံဟာအိမ်စာမဲ့ပဲเนาะအဲ့မှာသူကအငယ်မျိုးပေါ့နော်အဲ့တော့သဟဇာတာ15မျိုးမှာအငယ်ရတည်ပြီးသားဟေဒီကံဟာအိမ်စာမဲ့ပဲအဲ့လိုမှန်ရပြီဟေဒူ root နော်အဓိပတိဆိုတော့သဟဇာတာထဲမှာပါတဲ့အဓိပတိနော်အဲ့တော့အာရမဏမှာလည်းသူပြန်ပါတယ်အဲ့တော့ cognition predominant သဟဇာတာကံမရှိမဲ့နောက်တစ်ခုကနာအာဟာရနော်သူကတော့ဒီမှာသဟဇာတာတော့ကျမတို့နာအာဟာရအယုံဝင်တယ်ပြီးရင်သဟဇာတိန်တရိယ cognition faculty ဈာနာမေဃပြန်ရင်ကျမတို့အလတ်မျိုးလေးတွေရှိတယ်เนาะအင်ဝိတန်ဝိဆိုကျမတို့ကမှတ်ခဲ့တယ်အညာမညာဝိပါကတန်ပြုတ်တာဝိပြုတ်တာအဲ့ဒါအလတ်မျိုးအလတ်မျိုးဆိုတော့အင်ဝိတန်ဝိလို့မှတ်ပါတယ် mutuality ဝိပါက resident တန်ပြုတ်တာ association နဲ့ဝိပြုတ်တာ dissociation သူကသဟဇာတာအောက်မှာရှိတဲ့အတွက်သဟဇာတာဝိပြုတ်တာသဟဇာတာအဲ့လိုခေါ်ပါတယ်เนาะပြီးလို့ရှိရင်သဟဇာတာနေတရားသဟဇာတ္တိအဝိကတဟုတ်ပြီနော်အဝိကတအထိအဝိကတလို့ကျွန်မတို့သူတို့လေးကျေပြတ်နေထဲမှာပါတယ်ပြီးလို့ရှိရင်အနန္တရူပ9မျိုးအဲ့တော့ကျွန်မတို့ငငယ်ကကျွန်မပညာဝါဒကိုလေ့လာတဲ့ချိန်ကကျွန်မမှတ်မိအောင်ဘယ်လိုကြက်ခဲ့တာဆိုတော့အနန္တနံဥအာကနဝိဆိုပြီးတော့ကြက်ပါလေရှင်ဒါလေးကတော့ဟိုမှတ်လို့ရအောင်ပြောပြလိုက်တာပါအနန္တနံဥအာကနဝိဆိုပြီးတော့ဟိုအဲ့ဒီတိုင်းမှတ်ခြင်းလဲပုကောင်းတာပေါ့เนาะအဲ့တော့အနန္တရတမန္တရအနန္တရူပနေတယဥပေါ့เนาะဥကအနန္တရူပနေတယဥပနေတယကိုပြောတာပြီးရင်အာသေဝနာကာမနတ္တိဝိကတအဲ့တော့အနန္တရမျိုးမှာ proximity contiguity အနန္တရူပနေတရเนาะသူကအနန္တရအောက်မှာရှိတယ်ဒီဥပနေတယရောနေတယ်အဲ့တော့ဥပနိတ္တယလည်း၃မျိုးရှိတဲ့ထဲမှာအနန္တရူပနိတ္တယတစ်ခုဝင်နေ proximity strong dependent အာတိဝနာ repetition အနန္တရကာမ proximity ကာမ and natthi and ဝိကတ disappear တဲ့အစရှိတဲ့မျိုးဖြစ်ပါလားတခါကျွန်မတို့ပကတုပလည်း၂မျိုးရှိတယ်နော်နှစ်တန်ပကတုပပကတုပအဲ့တော့ပကတုပ၂မျိုးဒီပကတုပနဲ့ဘလဝနာနဲ့ခဏိကကာမနော်ကာမတွေကတခုဝင်သွားတယ်အားကြီးတဲ့ကာမဖြစ်နေလို့ပကတုပဆိုတာပကတိဥပနိတယနော်ပကတိဥပနိတယ natural strong dependent ပကတုပ means natural strong dependent natural သဘာဝပဲဟုတ်တယ်နော်သဘာဝအတိုင်းအားကြီးနေတာအဲ့လိုမျိုးတွေပြီးတော့ဘလဝနာနဲ့ခဏိကကာမဘလဝနာနဲ့ခဏိကကာမဒီ powerful asynchronous ကာမဒါအခုကာမပိုင်းမှာကျွန်တော်တို့ရှင်းရတော့မယ်နော်ပြီးလို့ရှိရင်ဝိထုပုရိဇာတာ6မျိုး
Habinus is tied up base prenation condition. There are cyst tied up base prenation condition. Which of the is that they are base prenation dependent condition. Which of the is that base prenation condition. Which of the is that thing that they are. We build that at the Awigida. No, Habina, and which of the is that solution. What of the is that I make the island palm with it being Buddhist at that. Being Buddhist at thing that they are.Lavi, who is that thing that he had not then tomorrow? What to Yogulia? Who is that thing yet that you will be able to learn? Now, what to put is that way? Yoda at the Awigadari, the Winchinia, what to your pit that Reduma, Yoshi, that Regimaro, Nanny, Nejomaro, Machine, I move, no? Bambu, Moen, I move, wave your pit there. We don't do a shido, ma, Jesu, you ran your pit that way. Shake a lepin in a jole beer at the new pit that way. Ati, I will get up to see pound needed, no? Aramule. Now to go up besides that, damn you. Four types of Pax nascent condition. Besides that, damn you, no? Cognizant, no? Pax cognizant condition. Four types of cognizant condition. Post nascent condition.Post PAST pass ဖြစ်သွားလဲရှင်အဲ့ဒါလေးကျွန်မနည်းနည်းလေးမှားနေပါတယ်เนาะ post nascent condition နောက်မှမှန်တာလေးပြန်တင်ပြီးတော့ကျွန်မလုတ်ပေးပါမယ်အဲ့တော့နံပါတ်1ပစ္ဆာဇာတာ post nascent ပြီးတော့ဝိပယုတ်တာအတ္ထိအဝိကတနော်အဲ့တော့ပစ္ဆာဇာတာမျိုးလဲရှင်မဆရာကြီးကပြောခဲ့ပြီးပါသည်နံပစ္စည်းကအနောက်မှာဖြစ်မဲ့နံမဖြစ်သေးဘူးเนาะမဖြစ်သေးတဲ့နံကရှေ့ရရုပ်ကိုသွားပြီးတော့သူကအကျိုးကျေးဇူးပြုတာဒါအဲ့တော့သူကနံနဲ့ယုတ်ယုတ်နံကယုတ်ကိုသွားသွားအကျိုးကျေးဇူးပြုမှာအပြာကတနံဖြစ်တဲ့တော့ဝိပက်ကျမတို့ကရိယာအကုန်ပါပြီအဲ့တော့စိတ်တွေလည်းပါမယ်အဲ့ဒီစိတ်တွေကကျမတို့သွားပြီးတော့ကျိုးကျေးဇူးပြုမယ်ဘယ်လိုပြုမလဲကျမတို့ကုသိုလ်တွေကျမတို့ရှေ့ရယုတ်တွေကိုကျေးဇူးပြုမှာအဲ့တော့ယုတ်ကိုကျေးဇူးပြုတဲ့အတွက်ဝိပယုတ်တာကဝင်လာတယ်နံနဲ့ယုတ်တဲ့ဖြစ်တဲ့အတွက်မရှင်းနိုင်ဘူးပြီးရင်အဋ္ဌိနဲ့အဝိကတအထီးရှိတော့မှယေຊုပြုတယ်မကင်းငယ်ယေຊုပြုတယ်တပေါ့အဲ့တော့ post nation present post nation non disappear အဝိကတကနကနာနခဏိကကာမတစ်မျိုးနာနခဏိကကာမဒီ one types of asynchronous ကာမဘလဝဒုဘလနာနခဏိကကာမနော်အဲ့ဒါ powerful or weak အားကြီးတယ် powerful ဘလဝဖြစ်တယ်ဒုဘလ weak အားနေတယ် asynchronous ကာမဒါဒီကတော့ကျမတို့အားကြီးတဲ့ကံလည်းပါမယ်အားငယ်နေတဲ့ကံလည်းပါတယ်ပေါ့နော်ဟိုကျမတို့အကုသိုလ်ကံမျိုးလည်းပြောချင်တာနောက်တစ်ခါရုပ်အဟာရ3မျိုး8 type of material nutriment အားရုပ်အဟာရ material nutriment ရုပ်အဟာရ30အဝိကတသူကရုပ်အဟာရဖြစ်တဲ့တွဲကျမတို့ကပလီကာရအဟာရကိုပဲဆိုလိုတယ်အဲ့တော့အဟာရက30နဲ့အဝိနဲ့အဝိကတနော်ယုတ်အဟာရတတိယုတ်အဟာရအဝိကတ material nutriment present and material nutriment non disappear ရဲ့သူကမကင်းသေးခင်ရှိတုံးမှာအကျိုးကျေးဇူးပြုတာနမနိုင်ရူပဇီဝိတိန်တရိယာ3မျိုးရူပဇီဝိတိန်တရိယာအဋ္ဌိနဲ့အဝိကတပဲမှားတာလွယ်သွားပြီနော်အဲ့တော့ three types of material vitality conditions are number 1 material vitality present and non disappear အဋ္ဌိနဲ့အဝိကတဟုတ်ပြီနော်အဲပစ္စည်းတွေရဲ့သူကရှိတော့ရှိတော့မှာအကျိုးကျေးဇူးပြုလို့အဋ္ဌိနဲ့အဝိကတဝင်ဝင်သွားလာအဲ့တော့အဋ္ဌိနဲ့အဝိကတဘယ်လောက်ကျေတယ်ဆိုတော့ကျမတို့တွေ့ရပါမယ်နံပါတ်10သဟဇာတာပုရိဇာတာမိတ်တက3မျိုးဒါလေးရရှေ့ကိုပဲပြန်ပြီးတော့ရှင်းပြလာပဲရှိသေးတယ်เนาะအဲ့တော့ three types of miscognition prenation miscondition miss ဆိုတော့ကျမတို့မိတ်တကဖြစ်နေအခြေအနေမာရီလဲကျမတို့ cognition prenation သဟဇာတဟန်ပုရိဇာတเนาะသုံးခု miss ဖြစ်နေတယ်မိတ်တကနေဖြစ်သွားတယ်အဲနေတယရဲ့အဋ္ဌိရဲ့အဝိကတပဲနေတယမီး dependent အဋ္ဌိ present အဝိကတ non disappear အဲ့တော့သဟဇာတမိတ်တက2မျိုးပစ္စာဇာတာမိတ်တက2မျိုး2 types of miss post nascent ဒီမှာမှန်တယ်เนาะ POST post nascent nutriment condition ကျမတို့ပစ္စာဇာတာလည်းကျမတို့အဋ္ဌိအဝိကတ2မျိုးမိတ်တကဖြစ်နေသူကဝင်ပြီးတော့ကျမတို့ရှင်းတယ်ပြီးလို့ရှိရင်ပစ္စာဇာတိန်တရိယမိတ်တက2မျိုး2 types of post nascent faculty miss conditions are present and non disappear right?နော်ပစ္စာသာတာမိတ်တက2မျိုးဟာအဋ္ဌိနဲ့အဝိကတပါပဲရှင်။န
นาทุกคนที่กามาพิสิกามาคอนดิชันที่อันนี้สามีจะมาเราไปนี่เชื่อมาไหมแต่เนี่ยเราเลี้ยงเชื่อมาไหมมีเพียงนี่เราไม่มีพิวอะไรด้วยคนเราปะพยาเสียงพยาเราชี้แกงและส่งสารบุเชิงแดงและส่งปงยาปะพยาตบีดอเสบีดอพิวบ้างไหมเสียงพยาเราตีวิดาและเพียงและเพียงมาบ้างตบีดอเทตตัดเด็ดโดเดตุชิลุมาและแล้วพิวรู้ยาบ้างและพยาอันเรากามาพิสิกามาคอนดิชันกามาพิสิตัวสิ่งอีอาทุกเช่นหูสูอัตโตพิยาบาราพิเจซูบูดัตโตเตียกามา is the idea that all actions กามาเนาะจมารุสิ่งเกิดมารุอโลกบ่เนาะ idea เนี่ย that all actions จมารุอะกงโลก action ไหนมาไปเลย action ไหนนี่ไปเลยสรุปว่า no matter how big or small have consequence ตัวมาจมารุจบมาหกุสิ่งเกลียเวสิ่งเกลียมามาตัวบาเลยสิ่งมาเช่นนี่เสียนาลีเวดีเสียนาก็บลาที่จูบิดเลยสูรุษีกามพิเศษเลยกามาพิเศษเลยไอ้รกามาพิตัวอะไรใช่ไหมจะมารู้ว่าที่กาบลาที่ตัวอะไรสูรุษีจะมารู้ที่บัวเลยมักน่าบัวดีบัสตัวอะไรอยู่บ่เนาะไอ้รกามาก็เนี่ยมีอยู่สิเนี่ยนั่นคือนี่ก็กามาเนี่ยตาฮาจัดกามารูปเสร็จไอ้รนั่นคือนี่ก็กามาดีจะมารู้นานาสุราตีดีพี่เด็กเชิงเนี่ยจูบไปเชิงกว่าตัวละเนาะดีกว่าจะมารู้เออวิปปีหุ่นนี่พี่ตัวสิละบ่เนาะถ้าหาซาดากรรมายถ้าบัวจะรู้ถ้าหาซาดาสุราดูดูกว่าพี่เด็กจะมารู้การพี่เด็กเชิงอ่ะถ้าหาซาดากรรมายพี่เนี่ยจะมารู้ไม่ดีเชิงมาจะมารู้ตัวพี่รู้พี่จ่าเลยบ่เนาะเออสิ่งดีสิ่งเด็ดดีดูดูกว่าพี่เด็กยกดีเลยไปดูเจสุจูตัวมาเลยอะไรเลยจะมาชิมบีอาบามิชิน there are two kinds of karma asynchronous karma and cognizant karma asynchronous karma asynchronous karma and cognizant karma in the asynchronous karma chart is the conditioning and conditioning states given in the analytic exposition chart ตู่จังหวะรู้ว่าปิศาจเนี่ยปิศาจแบบเช่นเนี่ยจังหวะรู้พบยาเลย given in the analytic exposition chart จังหวะรู้เนาะโหโหเนนี่มาจมารุอนาลิติกเอ็กซ์โพเซชั่นจมารุตะไสตะไบอ้าเพียงคว่บยาပြီးတော့จมารุအရှိတော့ဖွင့်နေပေါ့เนาะအဲ့တော့ asynchronous karma the volition which brought a result at a different instead of time unlike cognizant karma သူအကြတော့အကျိုးဝိပတ်ဒီပဲเนาะ different instead of time ဖြစ်တဲ့အချိန်နဲ့ကျမတို့ခံစားရမယ့်အကျိုးတရားနဲ့မတူဘူးပေါ့နော် unlike cognizant karma သူဒီ cognizant karma နဲ့မတူဘူးသဟဇာတ karma နဲ့မတူပါဘူးအဲ့တော့ conditioning state motivator occurring in 21 moral consciousness and 12 immoral consciousness m ဆိုတာဒီညမှာ moral i am the immoral သုံးတာပါ conditioning state ပစ္စည်း conditionedEd, no condition state. Tomorrow, Edia. Tomorrow, Pisiopa. I don't see my body, Bale. Serena, Serena, Pemashida, Serena, Le. Tomorrow, a day my pit day. Say, see that they might check her, Serena. Ali, Serena, a day my tomorrow say, who do say, I said, Dick. Not to net to do shing her, say the day. Miado shin, I don't wish it. Oh, no. Hello, message the positive my solution, or tomorrow.36ပဲရှင်းခဲ့မှာပေါ့နော်ဒါကတော့တင်းကြိုပိုင်းပြန်ရောက်သွားပါတယ် in to immoral consciousness i am ဆိုတာ immoral เนาะအကုသိုလ်စိတ်12ပါးမှာရှိတယ်ကျွန်တော်တို့စေတနာဝက်ပြောတယ် motivator เนาะ occurring ဆိုတာအဲ့ထဲမှာရှိတယ်ရှင်နေတဲ့ကျွန်တော်တို့အဲ့ဒီစိတ်တွေစေတသိက်တွေမှာရှင်နေတဲ့စေတနာလေးကိုပြောတယ် conditioned state ကတ္တာအဲကံပုတ်ပေါ့နော်အရှိကကတ္တာနောက်ကကံပဲအဲ့တော့ပစ္စည်းပစ္စယုတ်ပံเนาะပဋ္ဌာန်းဝဟာရနဲ့ဆိုလို့ရှိရင်ပစ္စည်းပစ္စယုတ်ပံအဲ့တော့ပစ္စယုတ်ပံဒီ mental aggregates of 36 resultant consciousness and karma produce matter mental aggregate of 36 resultant consciousness and karma produce matter ကျမတို့ဝိပဿနာတွေ36ပါဟောပြီเนาะ mental aggregates ဆိုတာနာမခန္ဓာကိုပဲပြောတာเนาะand karma produce matter ကံကြောင့်ဖြစ်တဲ့ရုပ်တွေဖြစ်မယ်အဲ့တော့နာနေခဏိကကံမနာနေခဏိကကံမကိုကျမတို့ဖွင့်ပါပြီအတိတ်ဖြစ်သောစိတ်စေတသိက်၌ရှိသောစေတနာသည်နာနေခဏိကကံမဖြစ်တယ်သူသည်သဟဇာတကံမနဲ့မတူဘူးအဲ့တော့အတိတ်မှာကျမတို့ဖြစ်ခဲ့တဲ့လှုပ်ရှားခဲ့တဲ့
เนาะจมารุกายกรรมวจีกรรมมโนกรรมอะไรหมู่นี้ชื่อไอ้ใหม่ชื่อเสวนาดินั้นเนขณิกกรรมဖြစ်တယ်ตหสันดกรรมเนี่ยไม่ดูกูအဲ့တော့ပစ္စည်းကိုကြည့်အောင်ပစ္စည်းကအတိတ်ကုတုကံ22အကုတုကံ12နိုင်ရှိတယ်စေရဏပစ္စယုတ်ပံဝိပက်စိတ်36နာမခန္ဓာကတ္တတာယုတ်ကျမတို့ပစ္စယုတ်ပံအခုကျမတို့လက်ရှိကာလမှာလာဖြစ်တဲ့ဝိပက်စိတ်တွေရှိတယ်36ပါအများဆုံးပဲနာမခန္ဓာကတ္တတာယုတ်ဆိုတော့ကျမတို့အဲဟိုနည်းပေါ့ပရိသေရုပ်တွေကိုပြောတာပဲအဲ့တော့ပြိုင်နာအနံတဏ္ဏဥက္ကံနဝိဥဝါကျမတို့ဥပနိဒယကာမနတ္ထိနဲ့ဝိကတပစ္စည်းထိုက်ပါလေအဲ့တော့ကာမကကျမတို့ကရှေးဥစွာစိတ်စော်အားထုတ်ပြီးမှเนาะသူကကိုယ်မှုနှိပ်မှုပြုပြင်စီရင်တတ်တဲ့စေရနာကံပဲပေါ့เนาะအဲ့တော့သူကစိတ်စော်လဲအတွက်ကြောင့်သူကြောင့်ကျမတို့ကောင်းတာလဲလုပ်မယ်မကောင်းတာလဲလုပ်မယ်သူတို့နဲ့ခဏတည်းအတူတကွဖြစ်ကုန်နဲ့เนาะစိတ်ပြီးစေရနာရှိခဲ့တယ်အဲ့တော့ကုသိုလ်စိတ်ဖြစ်ခဲ့ကုသိုလ်စိတ်နဲ့ကုသိုလ်စေရနာရှိမယ်အကုသိုလ်စိတ်ဖြစ်ခဲ့ရင်အကုသိုလ်စိတ်နဲ့အကုသိုလ်စေရနာဖြစ်ခဲ့မယ်ဒီစေရနာတွေကနေပြီးတော့ကျမတို့ဝိပက်စိတ်စတိန်တ30ချက်เนาะဟိုမှာပါဠိတော်အသွားမှာဝိပက်စိတ်စတိန်တလို့ပါပါတယ်အဲ့တော့ကျမတို့က36တခါလဲပြန်ပေးပါတယ်နာမခန္ဓာသူနဲ့တူဖြစ်တဲ့ကျမတို့နာခန္ဓာပြီးရင်ကတ္တတယုတ်အားကျေစုပြုတယ်ဟုတ်ပြီเนาะကတ္တတယုတ်ဆိုတာကျမတို့မွေးဖွားတဲ့အချိန်မှာကျမတို့ပရိသတ်အချိန်မှာဖြစ်တဲ့ယုတ်ကလေးတွေပေါ့เนาะအဲ့တော့ဘာတွေဖြစ်လဲစိတ်ရအာထုတ်ခြင်းဗျာပါဒတတ္တိယပယောဂပဲဒီပယောဂကကျမတို့စေရနာဖြစ်သွားတာပဲဘလို့ပယောဂလဲကာယဝစီဟုတ်တယ်မလားကာယဝိညာဉ်ဝစီဝိညာဉ်အဲ့လိုစိတ်တပယောဂအဲ့ဒါစေရနာဖြစ်တယ် तू ကသင်္ခါရတရားတွေကိုပြုစဉ်စီပြင်းတဲ့အတွက်ကြောင့်မျိုးစင်းနဲ့တူတယ် तू ကစေရနာကံကြတော့เนาะပြုစဲခဏမှာအကျိုးကိုမပေးနိုင်ပြုလေအချိန်မှာအကျိုးကျမတို့ကလုတ်ပြီးနတ်ဖြစ်စေတဲ့ကုသိုလ်ပြုရင်ကုနတ်ဖြစ်သွားမှာပေါ့เนาะအဲ့လိုမျိုးကြီးမဟုတ်ဘူးပေါ့เนาะကျမတို့အဲနာနဲ့ခဏိကကာမရဲ့သဘောကအဲ့ဒါပဲချက်ချင်းကြီးတို့မပေးပဲနဲ့မျိုးစစ်ဖြစ်နေတိမ့်ထားလဲတိမ့်ထားပြီးတော့နောက်တစ်ချိန်မှပြန်ပြီးတော့အကျိုးပေးတယ်အဲ့ဒီကံပြုပြီးတဲ့ခဏမှချုပ်ပြီးသွားပြီမရှိတော့မရှိတော့ပဲနဲ့ကျမတို့မြင့်မောက်ပြည့်စုံပံဘဝမှာကျမတို့အကျိုးပေးတယ်အဲ့တော့အကျိုးပေးတော့ကိုလုတ်ခဲတဲ့ကံတွေလိုက်အကျိုးပေးပါအဲ့တော့ကိုလုတ်ခဲ့တဲ့ကံနေရကံပြုတ်တဲ့ချိန်မှာကျမတို့ဇောတွေလည်းဖြစ်ခဲ့တယ်ဟုတ်ပြီနော်စိတ်တစ်ခုဖြစ်တိုင်းဇောခုနှစ်ချက်ဇောတယ်အဲ့တော့တတ္တမဇောဒီပထမဘဝမှာနေအကျိုးပေးတယ်သူဒီအားရှိတယ်အားကောင်းတယ်ဆိုရင်ဒီပထမဘဝမှာနေအကျိုးပေးွားလဲဒါကတော့အားကောင်းအောင်ကျမတို့ပေါ့နော်ဟိုနေဟိုဆရာတော်ကြီးတွေကတော့နမူနာပေးပါတယ်အဲဟိုနေလေးဆွန်းလောင်းတာလေးအဲ့ဒါလည်းမြတ်စွာဘုရားလက်ထက်မဟာတုတ်မဟာတုတ်ပေါ့နော်မဟာတုတ်ဆိုလို့ရှိရင်ပထမဇောစေအဲဒီဟိုနေကကျမတို့အရန်ဟိုနေတတ္တမဇောကဒုတိယဘုရားမှာအကျိုးပေးတယ်ပထမဇောကလက်ငင်းဘုရားမှာအကျိုးပေးနိုင်တယ်ဒါဇောတွေကိုကျမနည်းနည်းလေးရှင်းပြလာပါပထမဇောအကျိုးပေးတာကတော့အဲဒီအလှခံတဲ့ပုဂ္ဂိုလ်ရဲ့အရန်တန့်ရှင်းတဲ့နော်ဟိုခုံးကံပေါ့နော်မြတ်စွာဘုရားတို့ဆိုလို့ရှိရင်အလွန်ဟလာစိတ်တာကိလေသာအကုန်ကင်းစင်နေတဲ့အတွက်တန်ရှင်နေနောက်និရောဓသမာဘတ်ကလည်းထခါစားအဲ့လိုမျိုးဆိုအရန်ကောင်းတဲ့အတွက်ချက်ချင်းကိုထအကျိုးပေးတယ်ပေါ့နော်တတ္တမဇောကတော့ဒုတိယဘုရားမှာအကျိုးပေးပါတယ်နောက်ပိတ်ဆုံးဆုံးတတ္တမဇောကဒုတိယဘုရားမှာအကျိုးပေးတာအလေဇော၅ချက်ကကျမတို့မြုပ်သွားပြီဒါမျိုးစေ့ဖြစ်နေနော်တတ္တမဇောကလည်းနောက်ဘဝရောက်မှအကျိုးပေးတာအဲ့တော့အလေဇော၅ချက်ကကျမတို့ဖြစ်လျာဘဝတွေမှာလိုက်လိုက်ပြီးတော့အကျိုးပေးပါတယ်အဲ့လိုအကျိုးပေးတဲ့တွေ့ဒီတတ္တမအလေဇော၅ချက်ကနေပြီးတော့အဲ့တော့နိဗ္ဗာန်ထိအကျိုးပေးတယ်ကဘာချပြီးတော့လည်းအကျိုးပေးပါတယ်နော်ဒါကြောင့်မလို့နာနာဆိုတာအတီးတီးတော့ရှေ့ရဖြစ်ခဲ့တဲ့နောက်မှဖြစ်မယ်အကျိုးအဲ့လိုမျိုးเนาะနာနဲ့ခဏိကဆိုတာဒါပဲအသီးသီးဆိုတဲ့အဓိပ္ပာယ်ရတယ်။ဒါမို့လို့အတိတ်ကုသိုလ်အကုသိုလ်12ပါးမှာရှိတဲ့စေတနာသည်ဘုဘဝမှာဝိပ္ပစိတ်36เนาะဝိပ္ပစိတ်ရမယ်။ဘလို့ဝိပ္ပရမယ်ကာမဝိပ္ပရမယ်။ကျမတို့ရူပဝိကတိရမယ်အရူပဝိပ္ပတိရမယ်မဟေကဝိပ္ပစိတ်တည်းလည်းရမယ်ပေါ့เนาะပြီးလို့ရှိရင်ကျမတို့ရုပ်တည်းလည်းဖြစ်နိုင်တယ်။အဲ့တော့ပြိုင်နိုင်တာအနန္တရအနန္တရနာနဲ့ခဏိကကာမမျိုးအနန္တရတမန္တရဥပနိတယเนาะကြီးမားလက်အာနဲ့အထောက်ပံ့ပြုတယ်ကာမ
นาทีวิกดาไม่ชีโรวิกดาชอบอยากไปรอกินว่าแบบนี้อะไรเดี๋ยวจะมาดูแต่เขาเนี่ยบอกนั่นแค่นี้ก็กามาโอยน่ะเออเซเรน่าไอจีโดอาพี่จบอยู่เรนี่อะมาแม่เลี้ยงกูเซเรน่าเลยช้าไม่ชีบุเช่นจบอยู่เลยอะไรจะรอเชียแม่ก็กูดูเขาไปเนาะนักก็พ่อก็วิบะแต่จำมาเลยจะมาดูนั่นแหละกามาอยู่เรมาจะมาดูเว้นเนี่ยเนาะอะไรแม่เลี้ยงกูอาตัดตอมเออพ่อเลี้ยงกูอาแม่กันนั่นแหละพ่อเลี้ยงกูอาตัดตอมแม่เลี้ยงกูเซเรน่าแม่ก็พลัดตาปาลีโรมาสุระแม่ก็พลัดตาเข้าไปเนาะแม่กันนั่นแหละพ่อเลี้ยงกูอาตัดตอมแม่เลี้ยงกูเซเรน่าอาตัดตอมสุราเชียนักบ้าจะมาดูพิสูจน์บ้างเปล่าล่ะแม่เย่ยามเอจูดีพิสูจน์จูอ่ะวิบเซย์พิเดพ่อเลี้ยงกูอาเช็คชิ้นยาเลยแต่ไม่ใช่ไม่ใช่ปีมาโพสิกาเวนานะถ้าเรายามเนี่ยถ้าเราจะมาดูนั่นในคณิกามาจะมาดูเนาะตัวไอ้ยังไอจีเลยจำอาพี่ไอโจเจสุพิเดด้วยปกติวันนิตยาเรามาเลยป่าเรื่อยด้วยอุปนิตยาเลยเช่นเนี่ยอันนั้นระดับมันอันนั้นระดับเลยเช่นเนี่ยการมากันเลยการเช่นเนี่ยจะมาดูลงไหลได้ไม่เสียเลยนะเข้าไปเนาะแล้วก็ตัดอายุอัตโตเบลวะเข้าไปเนาะไอจีเลยดูเบลากามาวิเบเนาะเทวิตาอาตัดต่อดุบลาเสรนากามาโนผิดเดลุมาเมอะรอกามาวิเบกะเลยจมารุเนาะบะละวะเนดุบลาရှိတယ်ဟုတ်ပြီเนาะกามาวิเบติบะละวะเนดุบลาရှိတယ်จมารุเอလောကုတ္တရာวิเบจารอยังอาจีเดตัวบะละวะပဲရှိတယ်အဲ့တော့နာနခဏိကကာမအောက်မှာကျမတို့ဘလဝရဒုဗလာတော့ဟုတ်တယ်မလားဒီ hari ကျမတို့ကြားခဲ့ပြီးပြီးဘလဝရဒုဗလာနှစ်ခုလုံးရှိတာကြတော့ကျမတို့ကာမဝိဘက်ဟုတ်ပြီနော်ကာမဝိဘက်မှာအာကြီးတဲ့ကံလည်းရှိရယ်အာနေတဲ့ကံလည်းရှိရယ်ဘလဝရဒုဗလာသို့တော်ဇန်စိတ်တွေမစိတ်တွေဟုတ်ပြီနော်မဟကုတ်ဝိဘက်တွေလောကုတ္တရာဝိဘက်တွေကြတော့ကျမတို့ဘလဝပဲရှိရယ်ဒုဗလာမရှိဘူးအဲ့လိုတခါနောက်တစ်ခုကသဟဇာတာကာမပြောဟိုကတင်မလို့အဲ့တော့သဟဇာတကာမအဲကိုနေဆန်ကာမအဲ့တော့သဟဇာတကာမစေရနာဒီမိမိကိုလည်းကောင်မိမိဖြစ်ပေါ်တဲ့သောတရားတို့ကိုလည်းကောင်တိုက်တွန်းနှိုးဆော်ခြင်းကသဟဇာတကာမမိပါတယ်သဟဇာတကာမကိုနေဆန်ကာမ the motivators the motivator ဘယ် motivator လဲသဟဇာတကာမ cognition motivators to act the cognition states ဟာတူရနော်ဟိုရှိတယ်ကြွကြွအိတ်ကလေးတွေမှာစက်ထဲမှာအိတ်ပိုင်ရှိတာရှိတယ်လို့ဒါကုပြန်ထားမလို့အခုသာသဟဇာတကာမစေရနာမိမိကိုလည်းကောင်မိမိဖြစ်ပေါ်တဲ့တရားတော့တိုက်တွန်းနှိုးဆော်ခြင်းဟာသာသဟဇာတကာမမြည်တယ်အဲ့တော့ state the seven others to what တခြားသူတွေရောအဲ့တော့ conditioning states နော်ပစ္စည်းနဲ့ပစ္စယုတ်ပံပစ္စည်းက motivators in 89 consciousness အော်စိတ်89မှာရှိသောစေရနာဟုတ်ပြီနော်အဲ conditioning state conditioned state ဤဒီပါလေသူကတော့အကျိုးပြုခံရမှာပစ္စယုပ္ပန်တရားဟုတ်ပြီဗာလေ the associated mental aggregate နာမခန္ဓာ၄ပါး and mind produce and rebirth karma produce matter အဲ့တော့နာမခန္ဓာ၄ပါး ਨੇ နော်စိတ်ကြောင့်ဖြစ်တဲ့ယုတ်ပြီးရင်ပฏิတန်တိကံပဇာယုတ်rebirth karma produce matter စိတ်ကြောင့်ဖြစ်တဲ့ယုံ mind produce and rebirth karma produce matter အဲ့တော့ common conditional relation are big four median four karma and nutriment အဲ big four ကသိရနော်သဟဇာတအကြီးလေးမျိုးအလတ်လေးမျိုးကာမနဲ့အာဟာရအဲ့တော့စာကိုရင်ရှင်းပါမယ်သဟဇာတကာမသည်ပစ္စည်းအပြင်စိတ်89ခုမှရှိတဲ့စေရနာကိုညွှန်းတယ်ပစ္စယုတ်ပံအကျိုးဘာလာမလဲအကုန်လုံးပါသွားပြီနော်စိတ်89လုံးလုံးမှရှိတဲ့စေတနာတွေအကုန်လုံးပါသွားပြီသူကသဟဇာတအဲသူကတပြိုင်နဲ့လည်းအကျွေးပြသဟဇာတရဲ့အကြောင်းကိုရှေ့ရသိခဲ့လားမသိဘူးသူကဟိုအရှင်ဘက်တရားတွေကိုနော်ဇနကတတ္တိဥပဋ္ဌမ္ပကတတ္တိတွေနဲ့အကျိုးကျေးဇူးပြုတယ်ဒါသဟဇာတရဲ့သဘောအဲ့တော့ तू ကဇနကတတ္တိလည်းရှိတဲ့အတွက်အတူလည်းဖြစ်မယ်ဥပထံဘကဆက်လက်ကြီးထွားအောင်လည်းထောက်ပံ့တော့မယ်အဲ့ဒီသဘောအဲ့တော့ပစ္စယုတ်ပံမှာဘာတွေဖြစ်လဲသံပြုတ်တခန္ဓာရှင်ဘက်ခန္ဓာစိတ်တဇာယုတ်စိတ်ကြောင့်ဖြစ်တဲ့ယုတ်ပฏิတန်ဏိကံပဇာယုတ်ပฏิတန်ဏိကြောင့်ဖြစ်တဲ့ကျွန်တော်တို့ယုတ်ပฏิတန်ဏိချိန်မှာဖြစ်တဲ့ယုတ်အဲ့တော့ပြိုင်နိုင်တာဒီကြီးလေးလက်လေးကာမအာဟာရ
อจีเลียทหารนี่อาวิเนาะมาบ้านเนี่ยทหารนี่อาวิอะไรเลียอินวิตาวิอะไรส่วนยาบีอินยามยาวิบากะตามยุดาวิบยุดาเข้าไปเนาะเซรณานักมายุดีเลยชีเรด้วยจะมาดูวิบยุดาบ้าเวน่ะโจทย์ที่ยุบมาเนี่ยเขาไปมายุบเพื่อเด็ดด้วยจะมาดูวิบยุดาบ้าป่าวอะไรพี่รอกรรมเพื่อเด็ดด้วยกรรมพิสิจูจีสุบีมาปีอาหารอาหารอะจะมาดูยุบอาหารเนี่ยนาอาหารชีเอาดันเนาะนาอาหารที่พัฒนาเยจะมาดูเซรนายวิญญาณเนี่ยถ้าจะอาหารพิเศษอย่างเลยวิญญาณเลยจะมาติงชาบังที่ตัวจริงเนี่ยทำไมเลยติงชาบังที่ตัวลูกเชลเสียยี่ติงชาบังของติงมาพิโอใครมุกบอกเนาะเชบังของน้าเลยเอาจริงใครน้ามีอะไรด้วยจะมาดูติงชาบังของติงมาพิโอรู้เป็นเนี่ยจะมาดูที่คนนี้มันกูไปพิโอบ้างไหมเนาะเออถ้าสาดกามากะลงตรงเอาวิธีเดียวมาใส่ตะคุยกู้เสียมาเชื่อเซเรน่าเซเรน่ากู้เสียบอกเอาเซเรน่าชิสกู้กูบอกเนาะไอ้เดียวมาเชื่อเซเรน่าเดียจะมาดูอดูดูว่าพิเศษเนาะจะมาดูเออคนนี้บอกเสด็จได้ดียุบดีกามาซายุบดีไปได้ยุบอาศัยที่เป็นบ่เนาะพอวันที่กามาซายุบอะไรจะมาดูตัวพี่เราจะมาดูเออโหอาหารอะเอาไปเสร็จนาก้าตัวพี่เราจะโจเจรูปอยู่ละบ่เนาะเออทุเดียมยาวิบากาจะสิวตัวบ้านเม we will go to result and consciousness วิบากาจะสิเออวิบากาจะสิกรรมอ่ะเจ้าเดียวผิดเลยส่วนวิบากอ่ะจูเดียวหลุดได้ใหญ่ด้วยอยู่ลุยอ่ะเนาะ resident condition อาทุกชิ้นลงลามไม่ชีเย็นแต่สว่างเจสุอยู่ได้ตัวเดียวเข้าไปเนาะอาทุกชิ้นลงลามไม่ชีบุทีเดียวลงเย็นแต่เดียววิบากสิ่งที่แบบผิดลาร์มาไปลุผิดมาเลยอาทุกชิ้นไม่ชีเป็นอะไรตัวผิดไปแล้วตู้ผิดลาร์เลยจูเดียวเลยตู้ขันซานเนี่ยเย็นลีไปเนาะ the condition นี้calm and peaceful itself no long la mishi bu peaceful alon ngain tat ni da ta kha le ngain gan ni de lo pyo da no ngain ni da bo no itself tu wa tu ngain ni da pi lo that arise together with acknowledge no tu wa a lo le ne twa pi lo a cho jesus pyu da bo no a lo pisi o ji ya a along song no we be pawithi paritan ni name khana 4 ba vibha sait de kon pa kon mi along thong daw vibha de hoh bi no pi lo pawithi paditan ni name khana 4 ba hoh tui la chama lo aku de bwa long ma shi de pawithi ma le taya de shi de no vibha taya de shi de chama lo phit bi pi lo shin paritan de hoh bi no paritan de chain ma le shi de ali chain ma shi de name khana 4 baပစ္စယုတ်ပံအချင်းချင်းဟုတ်ပြီနော်အချင်းချင်းဒီမှာတို့ဘယ်လိုအကျိုးကျေးဇူးပြုနိုင်ကြည့်ရအောင်အဲ့တော့ conditioning states နော် conditioning states are all mental aggregates during life and at the moment of conception နော်ဒါရှေ့ရဟာအင်္ဂလိပ်လိုရေးထားတာပဲ four mental aggregate နော်အလုံးစုံသောနာမခန္ဓာတွေ during life ဘဝမှာရှိတာတွေ and the moment of conceptionပညာဖြစ်တော့ဆိုတော့ကျမတို့ပြိတ္တိနာမခန္ဓာလေးကိုပြောတာပြီးလို့ရှိရင် conditioning state အချင်းချင်းဟုတ်ပြီနော် one another common conditioning relation are bit cognition group 4 and ကျမတို့ resident ဟုတ်ပြီကျမတို့တဟကြီး၄ပါးနဲ့ကျမတို့တဟကြီး၄ပါးနဲ့ကျမတို့ဝိပါကပစ္စည်းအားဖြင့်ကျမတို့အကျိုးကျေးဇူးပြုတယ်ဝိပါကကတော့ကျမတို့ကနော်သူကအကျိုးတရားတွေပဲအားထုတ်ခြင်းပြားပါတဲ့မရှိပဲနဲ့သဟဇတ်အတူတကွဖြစ်တယ် one another ဆိုတာအချင်းချင်းလို့ပြောတာအတူတကွဖြစ်တယ်သဟဇတ်ဖြစ်တယ်နံယုတ်တရားတွေကိုကျမတို့ငြိမ်သက်တည်ဖြစ်နေအကျိုးကျေးဇူးပြုတာပါเนาะအဲ့တော့စိတ်စေတသိက်တွေကိုကျမတို့ကရှေ့ရနေကျမတို့လုပ်ခဲ့တဲ့ကုသိုလ်ကံစေရနာတွေကြောင့်ကျမတို့အားထုတ်ခြင်းပြာပါရတွေဘာတွေမရှိပဲနဲ့เนาะအဲ့လိုမျိုးငြိမ်သက်တာအေးချမ်းနေတာကုသိုလ်တို့အကုသိုလ်စိတ်တို့ကြတော့ကျမတို့အာထုတ်ပြပါရရှိတယ်ဟုတ်တယ်မလားစေတနာဆိုလို့ရှိရင်ရမ်းပြပါရများတာသူကိုယ်တိုင်းလည်းလောက်ပါတယ်သူနဲ့အတူရှင်ပဲတရားတွေစေတသိက်တွေရှိတယ်ဟုတ်ပြီနော်စိတ်တွေလည်းရှိတယ်အဲ့လားလို့သူကအကြောင်းကြဆိုင်တာအခုဟိုနမူနာပြမယ်ဆိုလို့ရှိရင်ဟလာဟိုနင်ဘောသမီးမတနာအောင်တို့เออเสียกูตั้งเอาโนโลก็ตูโลแล้วลงอ่ะแหละจันเนตูโลแล้วลงอ่ะกูโหมาพยาบาลใส่อ่ะติบ่เนาะไอ้หลูမျိုးนี่ติบ่เนาะอกูบีเอแล้วมาတော့จันโดตันนาก็อายที่ตะมี้เลียกูหนีบาระติชาตะมี้นี่แหละปามาบาอารมณ์เลยเจตุติมาเนาะเออเสรณาโตรุเนี่ยနှိုင်းရှင်ပြไล่တာเนาะจมอ่ะเออโหตัวข้าวตองปิสิဖြစ်เนี่ยแล้วตองอ่ะเดตูโกနှိုက်แล้วลงๆอ่ะ
อารมณ์อยู่ย่อยจินนะกุตุอกุตุริจารอบยาบาระนะฮะลุบบาลุบบาอารมณ์อยู่บ่เนาะอาถุบาระตูว่าจารอลงละริอุตตหะริปิวาระวิปากาจารออ๋ออาวิสันโดยวิเบเสยเสดไตติยาอาถุชินบยาบาระไม่ရှိဘူးငြိမ်သက်အေးချမ်းတဲ့သဘောရှိတယ်เนาะအဲ့ဒါ तू ကငြိမ်သက်တဲ့သဘောလဲဖြစ်ကုန်တဲ့အတွက်ကြောင့်ကျမတို့ตาอุตหะหันตะตบาวะလို့လဲမြည်တာပေါ့เนาะသူတို့อ่ะကျမတို့ကံပြုတ်ကမြားရဲ့အဖြစ်じゃဟုတ်ပြီเนาะကံပြုတ်လိုက်လို့ရတဲ့အကျိုးじゃဖြစ်တဲ့အတွက်ကြောင့်အာထုတ်ချင်းပြာပါတာမရှိဘဲねကျမတို့ငြိမ်သက်ချင်းရှိကုန်တယ်ဟုတ်တယ်เนาะဒါကြောင့်မလို့ပဋိသတိတို့ဘဝင်တို့สุติတို့တရားယုံတို့วิปัสสิกဒါကျမတို့ဟိုเนาะวิถีတွေကိုပြောတာเนาะရှိရကျမတို့ဝီထီပိုင်းနေကျမသမီးတို့နှစ်တွေတော့မှီမှာပါအကုန်လုံးကျမဝီထီတွေကျမလုတ်ခဲ့ပဲနောက်တင်မဲ့သူတွေကျမလွှဲလိုက်တော့တာပဲအင်္ဂလိပ်လူတွေဗမာတွေရောဒါဝီပက်တွေပြန်ကောက်ပြတာနော်အဲ့တော့ဝီပက်စိတ်တရားယုံမျိုးပြန်ကောက်ပြမယ်ဆိုလို့ရှိရင်ပရိသတ်တွေဘဝင်သုတိတရားယုံဝီပက်စိတ်အဲ့လိုစိတ်တွေကကျမတို့ဝီပက်တွေဖြစ်တဲ့အတွက်ကြောင့်မလို့တိမ်မွေ့တိမ်မွေ့တဲ့အတွက်ကြောင့်မလို့အာယုံကိုယူတဲ့အဖြစ်ကိုသူတို့မတက်နိုင်ကောင်းမလုံနိုင်ဘူးမလုံနိုင်မင်းနဲ့သူတို့ကအဖြစ်ခံမယ်နော်အာယုံနိုင်လဲရှေးရှုကမြပဲနော်အာယုံကိုစုံစမ်းကမြတာဖြစ်ပုံနဲ့ပြင်စဝိညာဉ်ဓာတ်တွေကိုပြောတာအာဝိဇ္ဇံတွေတွေတန်ပဋိဆိုင်နေတန်တိရဏတွေဝိဘက်စိတ်တွေဟုတ်ပြီနော်ပြန်ပြောပါမယ်နော်ဒါလေးကနောက် recording လဲလုပ်နေတော့ပါသွားအောင်လို့ပါအဲ့တော့အာယုံကိုစုံစမ်းကမြတာဖြစ်ပုံနဲ့ပြင်စဝိညာဉ်တန်ပဋိဆိုင်တန်တိရဏဝိဘက်စိတ်တွေအာယုံကိုယူတဲ့အဖြစ်ကိုမသိဘူးမသိတဲ့အတွက်ကြောင့်မလို့သူတို့ကကျမတို့ဟိုပြင်စထွာတာကျတော့ဇောဖြစ်လာတဲ့အတွက်ကြောင့်အာယုံကိုယူတာကိုသိတယ်အဲ့တော့ဝိပက်စိတ်တွေကကျမတို့အလွန်ငြိမ်သက်တဲ့ကြောင့်မလို့ပဝတိဝိပက်နာမခန္ဓာတွေမှာကျမတို့တဘာတဘာသောနာမခန္ဓာတွေဟုတ်ပြီနော်ပုံမှန်သောနာမခန္ဓာတဘာတဘာ၄ပါးအစရှိသဖြင့်ပေါ့နော်အဲ့ဒါလေးကကျမတို့ဟိုတခုနဲ့တခုကကျမတို့ကအလွန်ငြိမ်သက်စွာနဲ့အကျိုးကျေးဇူးပြုတာဒီကျမတို့ဝိပါကပစ္စည်းရဲ့အကြောင်းတရားပါပဲအဲ့တော့ conditioning state or mental aggregates during the life and at the moment of conception ဒီဘုရားလည်းမှာလည်းပါတယ်နော်ပြီးတော့ and at the moment of conception ပြိသိခိုက်မှာလည်းပါတယ်အချင်းချင်းတခုကိုတခုပြန်လည်လေးတော့ကျမတို့သွားနေတယ်နော်သွားနေတဲ့အတွက်ကြောင့်မလို့သဟဇာတာသဟာနိအအဝိနော်သဟာကြီးလေးပါပါတယ်သဟာနိအအဝိသဟာဇာတတတိပါတယ်နေတယတတိပါလေနော်နေတယပတတိပါတယ်အဋ္ဌိအဝိကဒရှိတော့မှအကျိုးကျေးဇူးပြုတယ်မကင်းငယ်ဒါနဝိပတ္တိတဲပဲမှာဖြစ်နေတာပဲနော်ပြီးတော့ဝိပါကပစ္စည်းဟုတ်ပြီနော်ပြိုင်နာပြိုင်နိုင်နာအဲ့တော့ကျွန်မဝိပါကပစ္စည်းကိုဒီလောက်နဲ့ရက်ပြီးတော့အဟာရပစ္စည်းကိုသွားပါမယ်အဲ့တော့အဟာရအဟာရပစ္စည်း nutriment condition ထောက်ပံ့ခိုင်းစေတာเนาะထောက်ပံ့ခိုင်းခန့်ထောက်ပံ့တာအဖြစ်ဖြင့်ကျေးဇူးပြုတတ်သောတရား the nutriment condition is the supporting and assisting the growth and development ဟုတ်ပြီနော် the nutriment condition is the supporting ထောက်ပံ့တယ် and assisting ဆက်လက်လက်တည်ရှိနိုင်အောင်လို့သူကလုပ်ထားလားဟုတ်ပြီနော် assisting နဲ့ growth and developmentအဲ့တော့အာဟာရကိုကျမတို့ကရုပ်အာဟာရနဲ့နာအာဟာရဆိုပြီးတော့နှစ်မျိုးခွဲပြားနိုင်တယ်အာဟာရနှစ်မျိုးရှိပါတယ်ရုပ်အာဟာရနဲ့နာအာဟာရရုပ်အာဟာရကိုကျမတို့ကဘာကိုကောက်တယ်လဲပစ္စည်းတရားမှာသတုသမုဋ္ဌာနိကဩဇာတဲ့အဲ့တော့ရုပ်အာဟာရသည်သတုသမုဋ္ဌာနိကဩဇာနာအာဟာရကတော့ကျမတို့ရှေ့ပိုင်းမှာဆက်ပြောမယ်ပစ္စယုတ်ပံအကျိုးတရားဘာတွေရမလဲကလတ်တူဩဇာကျင်သောသမုသတုသမုဋ္ဌာနိကယုတ်ဟုတ်ပြီနော်ကလတ်တူဩဇာကျင်သောသတုသမုဋ္ဌာနိကယုတ်အဲ့တော့ပြိုင်လို့ရှင်သူဒီယုတ်အာဟာရတတိတခုလည်းပဲရအဲ့တော့ဒီအာဟာရဆိုတာလေးကိုနည်းနည်းရှင်းပြပါမယ်အာဟာရရဲ့သဘောဒီကျမတို့ကအာဟာရဆိုလို့ရှင်ယုတ်နံနေတရားတွေကိုစောင့်တတ်တယ်စောင့်တတ်တဲ့အတွက်ကြောင့်ယုတ်အာဟာရနဲ့နာအာဟာရဆိုပြီးတော့ခွဲလိုက်တာယုတ်ကိုနံကိုသူကထောက်ပံ့နဲ့ခိုင်ခန့်စီစောင့်နေပေါ့နော်အဲ့တော့ဘယ်ခါထောက်ပံ့ခိုင်ခန့်စီတယ်လဲဆိုတော့ဥပမာကျမတို့အမိဝန်းတွင်ထဲမှာ
ซาบีเนาะก็เป็นในเบลคอมเนี่ยก็ละลายเยจีซาบีเตะกันเลยอ่ะที่ยกหาราลีเนี่ยจะเพียงจีเพียงหลาละถ้าเป็นแม่อามีวันนึงเนี่ยก็สาวเปลี่ยนเส้นซาลูชีเนาะอามีวันนึงเนี่ยมาจะมาดูยกกายจะมาดูต้นซีเนี่ยหลาเขาเดินเนาะกายใหญ่บ่าวใหญ่ฮาเรียใหญ่พี่เราจะมาดูนามะขันาลีว่าเขาเดินเนาะวิบกลีเอาเป็นนะการจะเอาผิดไอ้จะมาดูนามะขันาลีสิกลีวิบสิกลีลาบีเอาเป็นนะตัวจะมาดูว่าทับเบี้ยปัจฉมะตัตตะหะมาดอลกาวทุติยะตัตตะหะมาดอลกาวอาหารปิสิมวยไหนนิวมวยไหนนิวเป็นเนี่ยจะมาดูต้องตัตตะหะลังมาเวเนี่ยมีสามาแบบเวเนี่ยเปียวอ่ะก่อนเนาะสามอยู่ในหาเวนว่าเลยก่อนจะมาดูอาหารสุราเลยสามได้อาหารผิดละสุราแล้วไม่ผิดผู้เข้าใจเนาะอุปมาเย่ต้าวเดอร์สุโลชินเย่กูอาหารผิดตัวละไม่ผิดบางสิเนาะอะแล้วตูดีกับลีการะอาหารเลยสิผิดเด้อะแล้วกับลีการะอาหารสุเรตบัวอ่ะจะมาดูอัลลอฮ์ลุยผิวซาเลยไปให้ได้อ้อจ่าเลยจะมาดูบ้านเวนเนอเวนเอาลูกจะมาดูเวนเนอแท้ไล่เด็กชิมาอิสระอ้อจ่าผิดตัวไปเลยจะมาดูยกอาหารเอาสาวนะเข้าไปเนาะที่มาชี้อ้อจ่าเลี้ยวจะมาดูอาหารขอละจะมาดูสามอยู่ไล่เด็กวันอยู่ไล่เด็กอาหารดีสาตักดีโกงลงจะมาดูอาหารไม่ผิดผู้ไอ้มาชี้เด็กดักเลี้ยวอ้อจ่าชัวร์ไปอุปมาจะมาดูฮัลโหลลูเดียวกันที่ดาบริตรีเชิงมาสูรุษเองนั่นตัดทหารจอดองค์ตัดทหารลงมาที่ฮาราโยกุยาเลยมีเงินสามาปอนเนาะแล้วจะมาดูการนิชิลามะการประชาการนิชิลามะไอเชิงมาจะมาดูการสิ่งเนาะอุรุอะไรเรียกเราพี่นี่ฮาราเราตัดโจลงมามีเงินสามีจะมาดีอาจะมาดูเวน่ะจะมาดูลูโยโยบัวมาเลยกูรู้เชิงมาเลยสาเลยซาไลใจโอซาผิดล่ะไม่ผิดป่าวสิจมารุเฉิงดำมาไม่ผิดเด้อหอบดิเนาะจมารุอะตวยอ่ะโหเนเนอเปียนอ่ะโอซาเนี่ยจมารุ2คู่บ้างมี3อยู่ตอกไล่เด้อเฉิงมาอะตวยอ่ะจมารุ1มีอ่ะเฉ็ดพี่แล้วจมารุอาระซาไปแล้วผิดตัวไปเออสตุตมุฏฐานิกาโอซาจมารุเนาะอ๋อสตุโซรา4บาตมุฏฐานิกา4บาปะทานน่ะล่ะบ่เนาะเออบาริโอจินกลัตตุโอซาจินโตเนาะกลัตตุโอซาจินเนาะสตุตมุฏฐานิกายุหอบพี่เนาะกลัตตุဆိုတာจมารู้กัมปะสะกลัตสี6สีရှိတယ်မလားกัมปะสะกลัตสีมาเนเนเลเปลี่ยนพ่นเหมเนาะเนเนเลพ่นมาပဲရှင်းမယ်လို့ထင်တာပဲအဲ့တော့ဟာလာစက္ခုဓတ္တကတော့သောတာဓတ္တကတော့သိတယ်မလားกัมปะสะกลัตสี6สีလေအဲအဲ့မှာဆိုလို့ရှင်စက္ခုအပောင်းအာနော်အဲ့မှာအဲ့မှာကျမတို့ကလတ်တူဆိုတာပေါ့သူကဒီအဟာရနေပြီးတော့သူ့နဲ့ကလတ်တူတဲ့ကျမတို့ရုပ်တွေအတူတူဖြစ်တဲ့ဟာလေးကိုကျမတို့အဲအကြောင်း၄ပါးအကြောင်းဖြစ်တဲ့ရုပ်ကိုကျမတို့ကအဟာရတတ္တိနဲ့ပေါ့နော်ရုပ်အဟာရတတ္တိတစ်ခုတည်းနဲ့အကျိုးကျေးဇူးပြုတာဒီအဟာရပဲအဲ့တော့ conditioning state focus nutritive and sense อาหารလေးဝယ်ဩဇာလေးဝယ်ပြောတာအဲ့တော့ condition state เนาะပစ္စယုပ္ပန်တရားဒီ focus matter အဲ့တော့ရုပ်ဒီအကြောင်း၄ပါးကြောင့်ဖြစ်တယ်ဒါကြောင့်မို့ focus matter that are in the same material and different nutriment nutritive and sense in the same material groupနှခုရှိတဲ့အထဲမှာကျမတို့အတူတူကလတ်တူတွေကျမတို့တွားပြီးတော့အကျိုးကျေးဇူးပြုတယ်အဲ့တော့ common conditional relation is material nutriment only common conditional relation is material nutriment only ဒါကတော့ရုပ်အဟာရတတိတစ်ခုလေးပဲရတာအဲ့တော့နာအဟာရ material mental nutriment နာအဟာရ mental nutrimentနာအာဟာရ၃မျိုးရှိပါတယ်ဖတ်တာစေရနာဝိညာဉ်ဆိုအပ်သောနာအာဟာရတရားကို၃ပါးဒါကတော့အရာကောက်လေးတွေကတော့သိပြီးသားဖြစ်မှာပါ these are content motivation and consciousness ၃ခု these are content ဖတ်စာ motivator စေရနာ and consciousness ဝိညာဉ်အဲ့တော့ဖတ်တာလည်းဘလို့အာဟာရဖြစ်လဲဖတ်တာပြစ်စရာဝေဒနာဝေဒနာလေးဖြစ်ဖို့ตัวอาหารဖြစ်နေတာလေဖတ်တာနေစပြီးတော့ contact เนาะတခါလဲဟိုစိတ်တွေစေတဲ့တိတ်တွေတခါလဲဖြစ်ဖို့ तू อ่ะအရင်ဆုံး contact ကအရင်ဆုံးပဲ तू อ่ะအကြောင်းတရားပဲဟုတ်ပြီเนาะ
ปี่ยตัวอาจูอ่ะพาตัวไปมาเลยไอ้เราดีมาปี่ยชิ้นเนี่ยปี่ยชิ้นป่าวจี้อ่ะพัดตาเสียนะวิญญาณสุดที่เยบุตูมาตามยุทธขันนะสิทธิ์จะใช้ปฏิทินในการประชายุทธ์อ๋อขันนาลีเข้าไปเนาะตามยุทธขันนะนามขันนาลีป่ะปี่ยสิทธิ์จะใช้ยุทธ์สิทธิ์จะเป็นตัวยุทธ์ดีปี่ยปฏิทินในการประชายุทธ์အဲ့တော့ဖတ်တာဘာအကျိုးပြုမလဲဝေဒနာဆက်ဖြစ်မှာပေါ့ဝေဒနာဖြစ်ရင်ကျမတို့တွားပြီးမနှိမ့်ဆက်သမှုပတ်လဲပါပြီအဲ့တော့ဓမ္မမိတ်ဆွေများခဏလေးရပ်ပြရစီရှင်မီးအာမနိုင်တော့လို့ပါရှင်ခဏလေးရပ်ပြရစီရှင်ဆရာဟုတ်ဟုတ်ကဲ့ပါဆရာမကျေးဇူးပါဟုတ်ခဏလေးเนาะဒီမတ္တနာကြီးဟုတ်မရှိလားမသိခင်ဗျာဟိုကလေးမခင်တော်တာဆန်းဆိုတာလေးကိုကျွန်တော်တို့ကိုဟုတ်ပေးပါခင်ဗျာอ๋อๆไปๆแม่ရှင်ဟုတ်ကဲ့ပါဟုတ်ကျေးဇူးပါခင်ဗျာဟုတ်ဒါတော့ဆုံးလိုက်ဟိုက stick တွေ့လားတွေ့တယ်ဝင်ရောက်စစ်မတွေ့ဘူးဟုတ်ခွေလေးစီမှာလည်းသွားယူလိုက်โอ้กูโฮเปกูโฮสเปไล่ပါ ಬಿ โอเคပါခင်ဗျာအမเจซูပါခင်ဗျာပြန်ဟိုဝင်လာပြီเนาะဟုတ်ကဲ့ပါရှင်ဟုတ်လားအင်းဟာလာဒီပထမတဲ့ level 1မထမှားတော့မလို့သင်နာမှာလဲ BAPT ဆိုပြီးတော့ဟိုကပါတယ်နော်ဟိုဟိုဟိုဒါလာဟိုဟိုဟိုဟာရှိမှရမယ် PDF file ဘီပထမနာ2မဟုတ်ဘူး BAPT ပဲပါတယ် PDF ရှိတယ်ဒီမှာအကုန်ဖွင့်ရှာလိုက်ရတယ် BAPT ဒီအပေါ်မှာလားအဲ့ဒါအဲ့ဒါအဲ့ဒါထင်တယ်ဟုတ်တယ်ဟုတ်တယ်ကိုနေအဟာရကိုသွားလိုက်ဟုတ်ခဏလေးဒီပါကလည်းပြည်ပြတော့မေမေပြောကြည့်လားကြားဟုတ်ကဲ့ဆရာတောက်ကြားလားရှင်ဟုတ်ကြားပါတယ်ဆရာမကြားတယ်ခင်ဗျဟုတ်အပွားပိုင်းမြင်မြင်လည်းမေးလာတော့ဟုတ်မတက်လာသေးဘူးဆရာဆရာတို့ရလားခဏလေးနော်
ไม่ยากละใช่ไม่ยากจะมาแชร์สกรีนแชร์ลูกไปยามละใช่เขามาประกาศแชร์ไปลูกยาละโอ้ไฟไม่ด้วยอ่ะไฟไม่ปูไปบ้านอ๋อหัวเลยไฟเลี้ยวดีอ่ะปูไล่ลูกใช่จะมาแชร์ไปลูกยาบาร์เลยใช่เอาแก่บ้าเอาแก่เอาแก่เอาอะไรลูกไล่เนี่ยมาเอายาบาร์เลยใช่แชร์ไปไหมน้อดีดีว่าโอ้โหจะเช็คบ้าสเลยเดี๋ยวไอ้ไฟเลี้ยวปูไปลูกยามละใช่ဟုတ်ဟုတ်ပို့ပေးလိုက်မယ်မှာโอเคရှင်ဟုတ်ကဲ့ကျွန်မแชร์ไปมั้ยเนาะဟုတ်ๆဟုတ်กูได้ဟုတ်น้ํามาตาเปลี่ยนรูปเสียงพัฒนาพีดีอ่ะอม่าโป้ไล่ไปเนาะโป้ไล่ไปยกตัวไปอม่าตะเช็ดฉิบอ่ะโอเคโอเคดาวน์โหลดลงนี่บาพี่ရှင်ขณะเลยบาพัฒนา PDFโอเคป่ะอะไรสกรีนอะคูแชร์ไปมั้ยเนาะขณะนี้ดาวน์โหลดยาอ่ะนะอะคูแชร์ไปโหอะหลูนี่แชร์ไลค์มาโหโอเคရှင်ဒီဘက်ကမဖို့နဲ့ဆိုတော့ဟိုလောက်လာနည်းနည်းတမျိုးဖြစ်နေလို့ဟုတ်ပါတယ်ဟုတ်ပါတယ်ဟောဟောအခုစကရင်แชร์ไลค์ပါပြီဟောပัฒนาแชร์ไลค์ပါပြီရှင်မြင်ရကြလားရှင်ဟုတ်ကဲ့ຢာပြီมาขณะนี้เนาะຢာပြီຢာပြီခင်ဗျာထမ်းပัฒนาဟုတ်ຢာပြီมาຫາຍောက်ວ່າอาหารဟိုอาหารอาหารနေရာလေးစင်းပြီอาหารရောက်ပါน่ะอาหารยောက်วาบี้แหละอ่ะสมมเมยดิบักก็บ่มาไม่รู้อ่ะกูอม่าโอ๋ไปเปียวไล่ตะล่ะโอ้เพจนัมเบอร์นี่เปียวไปเนาะเพจนัมเบอร์นี่บลาวแล้วไม่ดีเนาะพัฒนาเอาเว้นน่ะไปเปียวတော့อ่าออกตาซินทวายแล้วอม่าหลุดได้ซินทวายแล้วครับเนี่ยสัตว์ตะเลยมั้ยไม่เต็มเลยกูไม่หมอมเมยบ่าลงรู้ไม่เอาเนาะโหอ่ะลောက်มาตั้วชื่อเลยเนี่ยคุณน่ะสัตว์เนี่ยเพจกันมาซินเนี่ยแต่เนี่ยไม่อยากได้อยู่ครับเนี่ยปากาปีมาพี่ตะมี้อาหารปากาปีตัวพี่ห่อพี่อำมาอปอลีเนเน่เปลี่ยนแต่พี่ครับเนี่ยอาจอกุมีคุณน่ะอปอลีเนเน่อาหารยกตัวพี่ยาห่อพี่ยาพี่มายาพี่ครับยาพี่นะอาหารอาหารโอเคยาพี่ครับเนี่ยตะมี้เนี่ยคอมพิวเตอร์คอมพิวเตอร์ตะกุเนี่ยตะกุอกูยังมาตลอดเลยพยายามแต่เนี่ยโอเคตื่นรู้ยาล่ะเว้ยเจซุติมาเลยเสี่ยม้าหัวเลยจ้าวจ๋าไม่ရှိပဲねဒီဒီဟာတင်လို့ရဖို့ပဲရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်သမီးပြောပါတော့အဲ့တော့ဖတ်တာစေရနာဝိညာဉ်ဥဆိုအပ်တော့နာအာဟာရတရကို၃ပါးပေါ့เนาะအဲ့တော့ဖတ်တာပစ္စယဝေဒနာရောဝေဒနာတွေဖြစ်စေတယ်ဝေဒနာဖြစ်တယ်ဆိုလို့ရှိရင်ကျွန်မတို့ကထုံးမှန်အတိုင်းအနိစ္စသမုပ္ပါဒ်လေလေအဲ့တော့လေတော့တန်ပြုတ်တခန္ဓာစိတ်တစားယုံပဋိတန်တိကံပစားယုံသူ့ကိုပါဠိတော်ရเนาะပစ္စယနိဒေသမှာဟလာရူပိနောဓမ္မအရူပိနဓမ္မနံသတိဖြင့်ဒါသာသာတာမှာဟောခဲ့တယ်ပေါ့เนาะယုတ်တွေနာငါနေပြီးတော့ကျမတို့ဟိုခတန်းပြုတ်တာနာနဲ့ရောယုတ်ကိုသူကအကျိုးသွားပြူတာပေါ့เนาะစေတနာလည်းအဲ့လိုပဲစေတနာလည်းသူနဲ့ရှင်ဘက်ခန္ဓာယုတ်တခါပဋိတန်နေကံပဇာယုတ်ကျမတို့အဲ့ဒီချိန်မှာပရိသေတွေချိန်မှာရှိတဲ့ယုတ်တွေကိုကျမတို့အကျိုးကျေးဇူးပြူတယ်နောက်တစ်ခုကဝိညာဉ်ဝိညာဉ်ကတော့ကျမတို့စိတ်စိတ်ကတော့လည်းသိပြီးသားပဲစိတ်အလုံးပေါင်းကိုကျမတို့ပါတော့ပြီအဲ့တော့သူဒီရှင်ဘက်เนาะကျမတို့ခန္ဓာဖြစ်တဲ့စေတသိက်တွေကျမတို့ယုတ်တွေဒါတွေကိုကျမတို့အကျိုးကျေးဇူးပြုတယ်ပစ္စယုတ်ပံအားဖြင့်ပေါ့เนาะအဲ့တော့ပြိုင်နာကိုကြည့်မယ်ဆိုလို့ရှင်ជីလေးလက်လေးဓိကံဟာအိမ်ဟုတ်ပါเนาะជីလေးလက်လေးဓိကံဟာဟာအိမ်အဲ့တော့အကြီးသဟာဇာတအကြီးမျိုးဖြစ်တဲ့အတွက်သဟာကြီးလေးခုသဟာနီအအဝိသဟာဇာတနေတ္တအာထီအဝိကတအလတ်ဖြစ်တဲ့အင်ဝိတံဝိအညာမညာဝိပါကတံပြုတ်တာဝိပြုတ်တာတံပြုတ်တာဆိုတာနာမ်ခန္ဓာတွေဆိုလို့ရှိရင်တံပြုတ်တာเนาะနာမ်နိုင်ချင်းအကျိုးပြည့်စုံပြောရင်တံပြုတ်တာဝိပြုတ်တာကဒီဘက်မှာနာမ်ဖြစ်တဲ့တွေ့ဟိုဘက်မှာယုတ်တွေပါနေတယ်ဒီယုတ်တွေကိုလည်းကျေစုပြုမဲ့ဖြစ်တဲ့တွေ့ဝိပြုတ်တာပါသွားပြီတခါအဓိပတိဟောအဓိပတိကဘလို့လာပြိုင်နာတော့အဓိပတိကလည်းကျမတို့ပြိုင်နိုင်တာပေါ့ဘာဖြစ်လို့လဲဆိုလို့ရှိရင်ကျမတို့ဟလာဟိုစိတ်တာအဓိပတိဆိုတာရှိတယ်ဟ
ဟုတ်တယ်เนาะအဓိပ္ပာယ်တရားကို၄ပါးကိုပြန်စဉ်းစားမယ်ဆိုလို့ရှိရင်စိတ်တာအဓိပ္ပာယ်ပေါ့เนาะအဓိပ္ပာယ်ကတရားကို၄ပါးမှာသဏ္ဍဝရိယရဲ့စိတ်တာရဲ့ဝိမာန်တာရဲ့စိတ်ဒီစိတ်ကိုအဓိပ္ပာယ်တက်လို့ရှိရင်မဖြစ်နိုင်တာမရှိတော့ဘူးအဲ့တော့ကျမတို့အဟာရမှာကျမတို့သွားပြီးတော့အဓိပ္ပာယ်ကလည်းဝင်တယ်ကမ္မကမ္မကလည်းဝင်တာပေါ့ကျမတို့ဟုတ်ပြီเนาะစေတနာပါလို့ကမ္မကလည်းဝင်တယ်အဟာရကတော့သူဖြစ်တဲ့အတွက်သူရှင်တယ်ဣန္ဒြိယအင်္ဂရိယကြတော့ကျမတို့ဖတ်တာလို့ကျမတို့အဲမနေနေဟုတ်ပြီနော်အာဟာရရဲ့အပေါင်းအာဟာရရဲ့ဟိုနည်းကနံအာဟာရမှာဝိညာဏံပါတယ်အင်္ဂရိယမှာမနေနေပါတယ်အဲ့ဒါလေးတွေအဲ့တော့မနေနေကအင်္ဂရိယမှာထိုက်နေတယ်ပုံမှန်လဲပါတဲ့တွေ့ကျမတို့ပြိုင်နိုင်တဲ့ပစ္စည်းကျမတို့အဲ12ခုပေါ့နော်ပါသွားတယ်အဲ့တော့ conditioning stateContact, motivator, and consciousness. Contact, pata, motivator, serenane, consciousness. No, sick. And a conditioned state. This is your associated aggregate. Tune, shine, name, canali. And mind produce and ribakama produce matter. Mind produce the tomorrow, say jump to day joke. And ribakama produce matter tomorrow. Rendri kaima, shire joke.အဲ့တော့ common conditional relation အာ big group ဆိုတော့သဟဇာတအကြီး middle group အလံနော် predominant အဓိပတိကမ္မ nutriment အာဟာရ and faculty ရပြီနော်အဲ့ဒါဆိုလို့ရှိရင်အဲအာဟာရပြီးလို့ရှိရင်အိန္ဒြိယပစ္စည်းကိုသွားပါမယ်ရှင်အဲ့တော့အိန္ဒြိယပစ္စည်းအိန္ဒြိယပစ္စည်းရဲ့သဘောကကျွန်မတို့အိန္ဒြေဟုတ်ပြီနော်ကျမတို့အိန္ဒြေ22ပါးသင်ခဲ့တယ်ဒါရီယာကျမတို့အိန္ဒြေပစ္စည်းတွေမှာဘယ်လိုဝင်မလဲမိမိတို့သက်ဆိုင်ရာကိစ္စများ၌အစိုးရသည်ဖြစ်၍ကျေးဇူးပြုတတ်သောတရားဝင်ကြီးများလိုပဲနော်သူတို့ဟာအိန္ဒြေ have control over their respective domain department or domain of faculties နော်သူဟာအိန္ဒြေဟာသူတို့နဲ့ဆိုင်တဲ့နေရာတွေမှာအင်္ဂရေထိုက်တယ် control ထိန်းချုပ်လို့ရတယ်ဥမာစက်ခုံငရေဆိုလို့ရှိရင်မျက်စိမြင်ခြင်းကိုသူ့ပဲကျန်တဲ့သူဘယ်သူမှဝင်လို့မရဘူးအဓိပတိလိုတော့မဟုတ်ဘူးဒါပေမဲ့သူ့နယ်မှာသူကအကြီးကဲပေါ့နော်အဲသူ့နေရာကိုသူ့ပဲအစိုးရလဲသူကကျေးဇူးပြုတယ်အဲ့လိုမျိုး and by this virtue they contribute to their progress and property of the whole system တစ်ခုလုံးကိုကျမတို့သူကလွှမ်းမိုးအုပ်ချုပ်contribute ဖြစ်နေဖြစ်နိုင်တယ်ပေါ့เนาะအဲ့တော့အိန္ဒြိယပစ္စည်းကျွန်တော်တို့၃မျိုးရှိတယ်၎င်းတို့ကဆိုလို့ရှိရင်ဝိထုဥရိစာတိန္ဒြိယပစ္စည်းဝိထုရုပ်တွေပြောပြီးဝိထုပါလာပြီးဝိထုဆိုတဲ့ကကျွန်တော်တို့ဝိထုတွေကိုအရင်ပြင်းမြင်ထားမယ်เนาะဝိထုတွေဘာဝိထုတွေလဲသက္ခုဝိထုသောတဝိထုဂာဏဝိထုဇိဟဝါကာယနဲ့ဟာရယဝိထုဟုတ်လားဥရိစာတိန္ဒြိယဥရိစာတရဲ့သဘောကရှေ့ရဖြစ်နေတာအိန္ဒြိယကအစိုးရလားနော်ဝိထုတွေဒီရှေ့ရလဲဖြစ်နေねအစိုးလဲအစိုးရလဲတွေ့ကြဝိထုပုရိစာတိန္ဒြိယပစ္စည်းနံပါတ်1ဒီရူပဇီဝိတိန္ဒြိယပစ္စည်းနော်သူကရုပ်ဇီဝိတိန္ဒြိယနော်ရုပ်ဇီဝိတာလေနံပါတ်3သဟဇာတိန္ဒြိယပစ္စည်းလို့ဖြစ်ကြတယ်နော်အဲ့တော့အိန္ဒြိယမှာအတူတကွလဲဖြစ်ပြီးတော့ကျွန်တော်တို့အိန္ဒြိအစိုးရတာဒီသဟဇာတိန္ဒြိယပစ္စည်းရှေ့ရနေပြီးတော့ပဋ္ဌာန်းရဲ့အရာကောက်လေးတွေသဘောတရားလေးတွေနားလည်ခဲ့ပြီဆိုလို့ရှိရင်ကျမတို့ပါဠိတော်မြင်တယ်စာမြင်ကောက်တတ်သွားတာပေါ့နော်အဲ့တော့ဒါ3မျိုးရှိတယ်အဲ့တော့ there are 3 types of faculty condition they are as follow base prenascent faculty base are what to prenascent ဆိုတာဥရိစာတ faculty အိန္ဒြေခြေရလည်းဖြစ်နေတယ်ဝိထုယုတ်လည်းဖြစ်ရမယ်အကျိုးပေးမယ်အိန္ဒြေထိုက်ပြီးအကျိုးပေးမယ်material vitality faculty material ရုပ်ကိုပြောတာ vitality ကျမတို့ရုပ်ဇီဝိတာလေနော်အိန္ဒြေရုပ်ဇီဝိတိန္ဒြေပြီးတော့ကျမတို့နံပါတ်1ဝိထုပုရိစာတိန္ဒြိယဝိထုပုရိစာတိန္ဒြိယကကျမတို့ base prenascent faculty နော်အဲ့ဒါပစ္စည်းနဲ့ပစ္စယုတ်ပံတွေ့မယ်ပစ္စည်းသည်မြေစီမှာယူကဖြစ်၍အတ္တဘဝင်နဲ့ဥပပြိုင်တော့ပြင်စိန်တည်းဟုတ်ပြီเนาะအကျိုးဒီမှာအကြောင်းတရားเนาะပစ္စည်းပစ္စယုတ်ပံအကျိုးတရားဒီဒွေပြင်စဝိညာဉ်30ဟုတ်ပြီเนาะဒွေပြင်စဝိညာဉ်30အဲ့တော့မြစ်စီမာယူကက
จมารุมันดายุกะอัมมันดายุกะเมซีมายุกะต้มยูชีเลยไอ้มาอเลเล่ตัวเปลี่ยนสายงเนี่ยอัตชิ้นใหญ่นะเนาะเข้าไปเนาะอะแล้วเปลี่ยนสายงเนี่ยโตรู้ชีรู้ชีจมารุอัมมันดายุกะเฉรู้ชีมันดายุกะอเลเล่เข้าไปเนาะจมารุโหนิบ่ตถายงจมารุวิธีสินฉะไปဆိုติเลยเนาะวิธีสินตะคู่ลงโหจมารุตถายงเนี่ยอธิจมารุเฉวาလို့ရှင်จมารุเนาะมันดายุกะทีแท้โตလို့ရှင်ปิญสายงเนี่ยอัตแท้เฉได้หาเลยဆိုလို့ရှင်จมารุโหปิญสายงหลောက်ပဲเนาะอเลหลောက်มาจมารุซုံးทွားได้ตะตั้นရှိได้หาဆိုလို့ရှင်เมซิมายุกะဖြစ်อติฏะบวนอ๋ออติฏะบวนဆိုရှင်ဥบวนเนี่ยอุบัติใหญ่เนาะเปลี่ยนสิ่งตรีเปลี่ยนสิ่งตรีสรุปไปเลยสักคงตรีต้อติ่งตรีอ๋อถูกป่ะเนาะกาเน่งตรีสิ่งวิ่งตรีกาเร่งตรีปิสยุบันมาตัวบ่าวตัวอโจปิสุปิ่มเลยด้วยเปลี่ยนสวิญญาณตะเสด้วยเปลี่ยนสวิญญาณตะเสดที่สักคู่วิญญาณนี่ต้อตะวิญญาณนี่5คู่ป่ะถูกป่ะเนาะ eye consciousness หละ ear consciousness nose consciousness ten consciousness english โหลมันมีดีเลยเนาะอะแล้วปลายนาเนตยาปุริสาตาอินทริยาวิปยุตตาอัตถิอาวิกตะอะแล้วนิตยะนิตยะหมี่เลยนิตยะเนี่ยตัวอ่ะหมี่ပြီးဖြစ်တာဟုတ်ပဲเนาะหมี่မယ်ရှေ့ရလဲဖြစ်နေနေဖြစ်တဲ့တွေ့ပုရိသာရတ္တိလဲဝင်နေအိန္ဒြေအိန္ဒြေထိုက်လို့အိန္ဒြေပြီးတော့ကျွန်မတို့ဒီဘက်မှာကျွန်မတို့ယုတ်ဟုတ်ပြီเนาะယုတ်နဲ့ညာနေပါတဲ့တွေ့ကျွန်မတို့ဝိပယုတ်တာပြီးတော့ရှိတုံးမှာကျေစုပြုတဲ့တွေ့အတ္ထိအဝိကတာမကင်းသေးခင်မှာလေကျမတို့ဂျေစုပြုတယ်အဲ့တော့ conditioning state conditioning states are five central base faculty that have median lifespan and have arisen at the nascent phase of the preceding consciousness ကျမတို့နော်အဲ့တော့ five central ငါးဒွါရမှာဖြစ်တာနော် base faculty with two ဘယ်ဟာတွေလဲ median lifespanမေဒီမာယူကဖြစ်နေတာ and have arisen at the nascent phase of the preceding consciousness ဥပပိုင်နာကိုပြောလာပါเนาะအဲ့တော့ condition states เนาะမာလို့အကျိုးတရားပစ္စယုပ္ပန်နီ10 5 sense to consciousness เนาะငါးဒွာလာမှာကျမတို့တွားပြီးတော့အကျိုးကျေးဇူးပြုလိမ့်မယ်စိတ်တွေကျမတို့ဖြစ်သွားလိမ့်မယ်အဲ့တော့ common conditional relations are dependent နေတရားเนาะpress prenascent no wuthu တခါပုရိသတာလည်းဖြစ်တယ် faculty အိန္ဒြေလည်းထိုက်တယ် disappear and absent and non disappear တဲ့ dissociate ဝိပယုတ်ဝိပယုတ်ဖြစ်နေတယ်เนาะအဲ့တော့ကျမတို့ဒါသည်ကျမတို့ဝိပယုတ်ဖြစ်တယ် absent ကျမတို့ရှိတုံးမှာကျမတို့ကြိုးကျေစုပြုတယ် non disappear တဲ့မကင်းခင်ကျမတို့ကြိုးကျေစုပြုပါတယ်အဲ့တော့ဒွေပြင်စားဝိညာဉ်ကိုတတ်တယ်မေဇီမာယူကဖြစ်ပြီးတော့အတ္တိတဘဝင်နဲ့ဥပပိုင်နဲ့ကျမတို့ပြင်စိန်တည်းပေါ့နော်အဲ့ဒါဝိထုပုရိသတိန်တရိယပစ္စည်းတတ်တယ်တရားတွေမြည်ပါတယ်အဲ့တော့ပြိုင်နာနေတရားပုရိသတာအိညာဝိပယုတ်တာအဋ္ဌိနဲ့အဝိကတာပဲအဲ့တော့နောက်တစ်ခုသည်ရူပဇီဝိတိန်တရိယရူပဇီဝိတိန်တရိယဆိုတာကျမတို့ရုပ်ဇီဝိတိန်တရိလေးကိုပြောတာပဲနော်အဲ့တော့ရုပ်ဇီဝိတိန်တွေ material vitality facultyအဲ့ပစ္စည်းသည်ယုတ်ဇီဝိတိန်တရိယပစ္စယုတ်ပံပစ္စယုတ်ပံသည်ကျမတို့ဟိုနင်းမှာယုတ်ဇီဝိတိန်တရိကျင်သောကလတ္တုကံပဇာယုတ်ကိုကိုဟုတ်ပြီနော်ယုတ်ဇီဝိတိန်တရိကျင်သောကလတ္တုကံပဇာယုတ်ကိုကိုပြိုင်နိုင်တာကတော့ကျမတို့အဲပစ္စယနိဒေသမှာတော့အဋ္ဌိအဝိကတမပါဘူးပညာဝါရမှာအဋ္ဌိအဝိကတပါတယ်ဟုတ်ပြီနော်ပြိုင်နိုင်တာကတော့ပစ္စယနိဒေသမှာဆိုလို့ရှိရင်တော့ဣန္ဒြိယနော်ယုတ်ဇီဝိဣန္ဒြိယဆိုရဲဣန္ဒြိယတတ္တိတစ်ခုပဲရတယ်ပညာဝါရမှာအဋ္ဌိနဲ့အဝိကတပစ္စည်းပါတယ်အဲ့ဒါလေးမှတ်ခဲ့ပါရှင်အဲကျွန်မနှမျိုးလုံးသိရင်သိရင်နဲ့နှမျိုးလုံးပြောရမှာလေအမှန်တော့အဲ့တော့အချိန်ကလည်းအဲ့လိုဖြစ်နေတာရဲ့အဲ့တော့ကျွန်မအဲ့လိုပဲပြောလိုက်ရတယ်လို့ဖြစ်ပါတယ်နော်အဲ့တော့ conditioning state material vitality ဒါကတော့ယုတ်ဇီဝိဣန္ဒြိယ condition state 9 types of karma produce matterကံပဇာယကိုကု in the same material group တစုထဲမှာသူဂျိုးပေးနေတယ်ဘလို့ဂျိုးပေးလဲ excluding material vitality faculty သူမပါတာဟုတ်ပြီနော်နည်းနည်းလေးရှုပ်ကုန်မှာဆိုရလဲနော်အဲ့တော့ယုတ်ဇီဝိတိန်တွေကျင်တဲ့ကလတ္တူကံပဇာယကိုကုယုတ်ဇီဝိတိန်တွေကိုကျင်ရလဲအဲ့တော့ကံပဇာယကိုကုကိုကျွန်တော်စဉ်းစားလိုက်
สักครู่กันนี้อ่าฮัลโหลฮัลโหลฮัลโหลสักครู่โตตะกานะไซวากายะเยภาวะ2คู่เยภาวะ2คู่เยฮัตยะวัตถุเยฮัลโหลเอาไปเนาะ6คู่ยาไปเนาะอันนี้6คู่มายุสักขุฎัตตกะกะละဆိုလို့ရှိရင်สักขุอปังชีวิตะอปังอวินิโบกายอ10ปันဟုတ်တယ်เนาะสักขุฎัตตกะกะละကိုအရင်ပြောမယ်เนาะสักขุอปังหาเดียวัตถุเอ๊ะชีวิตะอปังอวินิโบกายอ10ปันဒါยุคတိုင်းมาပါတာအဲ့တော့อวินิโบกายอ10ปันเนี่ยสักขุဆိုလို့ရှိရင်ชีวิตะမပါတော့ဘူးအဲ့ဒီชีวิตะตูเนี่ยตูတဲ့ဟာလေ same material groupကံပဇကလတ်မှာဆိုလို့ရှိရင်သူဒီသူနဲ့တူတဲ့ကံပဇကလတ်စီးတွေကိုအကျိုးကျေးဇူးပြုတယ်ဟုတ်တယ်နော် 9 တိုက်ဆိုကံမ produce matter ဒါကံပဇကလတ်စီ6စီးဘယ်လိုအကျိုးကျေးဇူးပြုတာလဲသူမပါဘူးသူကကြံတဲ့6ခုကိုသူကထောက်နေတာရုပ်သက်ကလေးอ่ะဟုတ်ပြီနော်အဲ့တော့ excluding material vitality faculty ရုပ်ဇီဝိသိမ်တွေကျင်တဲ့ကံပဇကလတ်6ခုကိုသူကအကျိုးကျေးဇူးပြုတာအဲ့တော့ common conditional relation อ่ะfaculty absent and non disappear ရက်ပညာဝါရမှာအဋ္ဌိနဲ့အဝိကတပါတယ်ပစ္စယနိဒေသမှာအဋ္ဌိနဲ့အဝိကတကျမတို့မပါဘူးအဲ့တော့ဒါလေးကိုကျမတို့ကအဲ့တော့ယုံကြည်မိတာကြီးอ่ะအဲ့ဒါလိုပဲเนาะအကျိုးပြည့်စုံပြုသွားတာယုတ်ကလေးတွေဖြစ်လာတာကံရောက်ဖြစ်တဲ့ယုတ်တွေမှာကျမတို့ဖြစ်သွားတာအဲ့တော့နောက်တစ်ခုကသဟဇာတိန်တရိယာပစ္စည်းအဲ့တော့တာဇာတိမ်မြာပစ္စည်း conditioning state နော်ပစ္စည်း cognition faculty conditioning state eight mental faculty so mental vitality consciousness feeling confident effort mindfulness one pointedness and insight ကျမတို့အရှိရာယုတ်ဇီဝိတိမ်တွေတွေဝိထုယုတ်တွေကိုပြောခဲ့ပြီးဝိထုကစကုသောတခန္ဓာစိမ်ဝါကာယဝယ်နောက်တစ်ခုကယုတ်သက်ကလေးတွေပြန်နာအိန္ဒြေလာပြီဟုတ်ပြီနော် cognition faculty states are mental states it is mental state အဲ့တော့အဲ့ဘယ်လို mental state လဲအဲ့ mental faculty 6ခုရှိတယ်နော်ဆေးအဲ့နာအိန္ဒြေအနေနဲ့အကျိုးပြုနိုင်တာ6ခုရှိတယ်အဲ့ mental faculty ဆိုတာ mental vitality နော်အဲ power within say a zimna နာဇီဝိတိန်တွေပေါ့နော် consciousness စိတ် feeling ဝေဒနာ confidence ကျမတို့တတ်တာeffort wariya mindfulness tadi one pointedness no ekagra and insight pinya ဟုတ်ပြီနော်အဲ့တော့ဘာတွေကိုသွားအကျိုးကျေးဇူးပြုလဲ condition state เนาะကျွန်မတို့ပစ္စယုတ်ပံပစ္စယုတ်ပံတရားတွေ associated mental aggregates เนาะ associated mental aggregates ဓာတ်တွေဟာရှင်ဘက်နာမခန္ဓာ mind produce and rebat karma produce matter စိတ်ကြောင့်ဖြစ်တဲ့ယုတ် andปฏิตันติกัมปะสายุอะแล้ว common conditional relations are big 4 median 4 and new นอกไปจังเปลี่ยนပြောมั้ยอาเลโจมาเมวาเลยเนาะ prenation mutuality faculty jhana and mega zan โนจมารู้เมตโตบาปาเลยเนาะอะแล้วปิสิปิสิโหจิอ่ะญมาโลลิตินไล่ตามตรงนี้ปิสิมาชีวิตาเซဝေဒနာတတ္တဝရိယတတိဧကကရာပညာဥစုအပ်သောနာနာဣန္ဒြေ10ပါးဟုတ်ပြီနော်နာဣန္ဒြေ10ပါးပစ္စယုတ်ပံမှာတံပြုတ်တခန္ဓာစိတ်တစားယုတ်ပဋိတန်လေးကံပစားယုတ်နော်အဲ့တော့ဇီဝိတာစိတ်ဝေဒနာတတ္တဝရိယတတိဧကကရာပညာဥစုအပ်သောနာဣန္ဒြေ10ပါးပစ္စယုတ်ပံဒီတံပြုတ်တခန္ဓာစိတ်တစားယုတ်ပဋိတန်လေးကံပစားယုတ်ပြိုင်နိုင်တာကြီးလေးလက်လေးเฮดิเอ็นซาเมตဟုတ်ပြီจีလေးလက်လေးเฮดิเอ็นซาเมตဟုတ်ပြီအကြီးလေးကိုတဟာနီအအဝိသာသာတာနေတ္ယာအထီအဝိကတအလတ်လေးကိုအင်ဝိတံဝိပညာမညာဝိပါကသံပြုတ်တာဝိပြုတ်တာဒါသူနဲ့ပြိုင်နိုင်တာเนาะသာသာတာအမျိုးပဲဖြစ်တဲ့အတွက်ကြောင့်သူကသာသာတာအင်္ဂရိယမျိုးဖြစ်တဲ့အတွက်ကြောင့်အင်္ဂရိပါပြီတခါကျမတို့เฮดุเฮตุอ่ะพาปาล่ะเนี่ยเฮตุอ่ะจมารุไข่6ปามาล่ะไข่6ปาที่โลภโทสะโมหะอโลภะอโทสะอโมหะဒီမှာจมารุဘာတွေပါလာလဲปัญญาပါလာပြီဒါကြောင့်မို့လို့เฮตุอ่ะลาပြိုင်နေဟုတ်ပြီเนาะอธิปติလည်းပြိုင်နေอธิปติอ่ะလည်းဘာလို့ပြိုင်လဲจมารุแน่ๆเลยออกฉะไล่ป่ะဟုတ်ပြီဟုတ်ပြီเนาะสัตตาอธิปติဟုတ်တယ်เนาะสัตตาอธิปติရှိတယ်
จานะไม่เต็มนี่นับไม่เต็มอธิบดีจ้าเนาะจมารุย้ายไหนนาดีอธิบดีมาจมารุสိတ်ดาอธิบดีရှိတယ်ตัวจมารุสိတ်ဟုတ်ပြီเนาะတခါဣန္ဒြိယတော့ဣန္ဒြိနောက်ဇံဧကဂရာတော့ဟုတ်ပြီเนาะအဲ့မှာจมารุဇံမှာဘာတွေပါလဲအဲဇံကိုจมารุပြန်စဉ်းစားလို့ရှိရင်ဝိတေဝိစာရာပိတိဒုက္ခဧကဂရာဟုတ်တယ်မလားအဲ့တော့ဝေဒနာတွေပါလဲဧကဂရာပါတယ်ဒါကဇံကလည်းရှင်နိုင်တယ်မကမကကလည်းจมารุနာဣန္ဒြိ၈ပါးမှာတတိန္ဒရီတို့တမာတိန္ဒရီတို့ဟုတ်တယ်မလားပြင်ငိန္ဒရီအာဟုတ်ပြီနော်ဣန္ဒြီမှာဘာတွေပါဝါလဲဆိုလို့ရှိရင်တတိန္ဒရီအဲပြင်ငိန္ဒရီတမာတိန္ဒရီတတိန္ဒရီတတိကြဧကဂရာတမာတိကြပြင်ငိန္ဒရီပညာကြကျွန်မတို့မက်ကလည်းဒီနေရာမှာလာရှင်သွားလဲနော်အဲ့တော့သင်္ချာလေးကိုပြန်တွက်မယ်ဆိုလို့ရှိရင်သင်္ချာလေးကတော့ခုနှစ်ခုရတယ်အဲ့တော့ကာမကလည်းသင်္ချာခုနှစ်ခုပဲနော်ဝိပါကတော့ကျမတို့သင်္ချာတစ်ခုကလေးပဲအပြာအပြာကတ္တလေးပဲနော်အဲ့တော့ဝိပါကဗျာဗျာဝိပက်ဝိပက်ချင်းကျမတို့ပြန်ပြီးတော့အကျိုးပေးတာလေးပဲနော်အဲ့တော့ဝိပက်တွေပြီးတော့အာဟာရအာဟာရကလည်းသင်္ချာခုနှစ်ခုဣန္ဒြိယကလည်းသင်္ချာခုနှစ်ခုရလေအဲ့တော့သင်္ချာခုနှစ်ခုကတော့ကုကုကုဗျာကုကုဗျာအကုအကုအကုဗျာဗျာဗျာကုတော်ကနေကုတော်ကိုကျမတို့အကျိုးပေးနိုင်တယ်ကုတော်ကနေပြီးတော့ဗျာကတဝိဘက်ကရိယာလေးကိုအကျိုးပေးနိုင်တယ်ပြီးတော့တခါကုကုဗျာကုသိုလ်ကနေကုသိုလ်ရုပ်အပ်တော့ကုသိုလ်ကြောင့်ဖြစ်တဲ့ဝိဘက်တွေကရိယာတွေကိုလည်းတွားပြီးတော့အကျိုးပေးနိုင်တယ်တခါအကုသိုလ်အကုသိုလ်ကလည်းအဲ့လိုပဲအကုသိုလ်အကုသိုလ်ရဲ့အကျိုးပေးတယ်အကုသိုလ်ကနေအကုသိုလ်လုပ်တဲ့ရုပ်ပြီးတော့အကုသိုလ်ကလည်းအဗျာကတဝိဘက်တွေကရိယာတွေတွားဖြစ်လို့အဗျာကတကြောင့်ဝင်သွားလဲတခါဝိဘက်ကရိယာချင်းပြန်ပြီးတော့သင်္ချာရလဲကျမတို့အဲ့လိုပြောနိုင်နေပေါ့နော်အဲ့တော့ကျမတို့တွေကเนาะအဲ့တော့ဟိုနင်းပေါ့စိတ်တွေစိတ်တွေမှာကျမတို့ကဘယ်လိုကြောင့်ဒီလိုစိတ်တွေကိုလဲကျမတို့ကပြုပြင်ရလဲဆိုတော့เนาะဇီဝိတကတော့ကျမတို့ရှေ့ရတိခဲ့ပြီစိတ်ကတော့ကျမတို့ကကောင်းအောင်ပြုပြင်ရတာဘလောက်ထိပြုပြင်ရလဲသေခါနည်းထိပြုပြင်ရတယ်ဘာယောဂာနဲ့သိမလဲမသိဘူးเนเชิงบาสรว่าไม่ติดแต่ด้วยจมารุสိတ်ติโอเลยปุบเปลี่ยนตัวอ่ะบาดิถูกแต่เนาะก้าวအောင်ปุบเปลี่ยนได้ป้อก้าวเนี่ยสိတ်ผิดมาก้าวน่ะนี่ผิดมั้ยก้าวเนี่ยอโจเตียยะมั้ยไอ้หลูป้อเนาะอะแล้วโหนิ้นป้อจมารุดูเตียวหาถ้าล่ะดันยาดันเจ็ดติเนี่ยเตลุမျိုးว่าผิดนี่นางมาดีเชิงมาสိတ်โกอกางต้องผิดอ่ะปุบเปลี่ยนได้ไม่ก้าวเนี่ยบုံกว่าหยอกกว่าหิงแต่เจ้ามุโลยุคตานาติสိတ်มนาสีเนี่ยဆိုပြီးတော့ဆရာတော်ကြီးတွေอ่ะပြောပါတယ်เตกานี้ที่สိတ်ကိုဘလို့နေရမလဲဆိုတာပြုပြင်ရတယ်အဲ့လိုပြုပြင်မှကျွန်မတို့စိတ်ကလည်းကောင်းတဲ့အကျင့်ကိုကျွန်မတို့ပေးမယ်စိတ်ဖြစ်စေတာဒီမနေတရိစိတ်မကောင်းရင်ยุคတွေလည်းမကောင်းဘူးယောဂပဲရရင်လည်းဝင်နေစိတ်ကကောင်းလို့ရှိရင်ကျွန်မတို့ယောဂပဲရရင်လည်းကောင်းတယ်တခါကျွန်မတို့ဥဒ္ဒဇยุคကြီးကိုလည်းပြုပြင်ရတာပဲဟုတ်ပြီเนาะအဲ့တော့ဘာနဲ့ကျမတို့ပြုပြင်ရလဲစိတ်ရုပ်ကလိုက်ကတော့เนาะကျမတို့ဥဒုကြောင့်ရောဟာလာကံစိတ်ဥဒုအာဟာရတစ်ခုခုကြောင့်ကျမတို့ကကောင်းတာလည်းဖြစ်တယ်ဆိုးတာလည်းဖြစ်တယ်အဲ့စိတ်ဆိုတာလည်းပါတဲ့အတွက်ကျမတို့ရုပ်ကြီးကိုလည်းပြုပြင်ရတယ်ဥဒုကိုလည်းပြုပြင်နေရတယ်ဥဒုပြုပြင်နေမှရုပ်ကလည်းရုပ်ကောင်းရုပ်မြတ်ကလေးဖြစ်ပေါ်လာတယ်ပေါ့เนาะဥဒုနဲ့ဆက်ပြီးတော့လည်းဥရဲ့ချိန်မှာအေးအောင်နေအေးတဲ့ချိန်အစာသီးဖြစ်မှာเนาะဒါကြောင့်မို့စိတ်ချမ်းသာပြီးတော့ကျမတို့ကိုကောင်းအောင်လည်းတစ်ခါပြုပြင်ရတယ်တစ်ခါဝေဒနာကလည်းကျမတို့ဝေဒနာ၅မျိုးရှိတယ်ဟုတ်ပြီနော်ဝီဝင်းမှာဆက်တဲ့ဝေဒနာတွေထားတော့ကျမတို့သိပြီးသားဝေဒနာတွေရှိတယ်ဒီဝေဒနာတွေကစိတ်မကောင်းလို့ရှိရင်ရုပ်ကလည်းညှိုးနွမ်းတယ်ဟုတ်တယ်မလားဥပမာဒေါမနတတို့ဒေါသတို့ဟုတ်တယ်မလားဒီလိုမျိုးဥပယာတတို့ဒါဒေါသတွေပါတဲ့အမျိုးကျမတို့ထားမိရင်ကျမတို့ပဋိသတ်သမုပ္ပါဒ်ကအဆိုးဘက်ကိုလဲတာကောင်းကောင်းဆိုးဆိုးလဲတဲ့ကုတောအကုတောရှိသေးတဲ့အတွက်ကြောင့်မို့လို့ပေါ့နော်။ဒါကြောင့်မို့လို့ကျမတို့ဟိုဝေဒနာကိုလည်းကျမတို့ကဖြတ်ကြလေ။နှိမ့်စာသမုပ္ပါဒ်ဖြတ်လို့ရှိရင်ဝေဒနာဖြတ်ရတယ်လို့ပါပဲ။တခါတတ္တတတ္တတရားကလည်းကျမတို့ကတတ္တတရားကိုကောင်းမွန်အောင်နော်။ကောင်းတဲ့ဘက်ကိုရအောင်ယရနာ၃ပါးကြီးညိုတာအစရှိသဖြင့်။အဲ့ဒီအစ်စင်နဲ့မကဘူး။နော်ကျမတို့တတ္တကိုကျမတို့ဘယ်ထိသွားမလဲ။
นิพพานที่ยาอังโมจมารุตั้งเนี่ยสิชิอังโมตรงอาเปียอะไรตัดหาเลยเนาะอะไรก้าวนาฬิกาใช่มั้ยก้าวนาฬิกาลงมาจมารุที่ตัดหาเสียลีเนี่ยทวนี่อะไรพี่รู้สิวริยะวริยะแหละตรงนาวริยะเนี่ยไม่อยากพูดอะวริยะแหละจมารุอ่ะจောက်ตาจောက်ใส่นี่โหลตมาวริยะอสิ้นสอนเนาะအရာအကောင်ဆုံးပေါ့ကောင်းတဲ့ဝရိယပေါ့နော်ကောင်းတဲ့ဘက်မှာထားတဲ့ဝရိယပေါ့မိစ္ဆာကိစ္စလေးမှာကျွန်တော်တို့မကောင်းတဲ့ဘက်မှာဝရိယထားတော့မကောင်းတာလေးအကျိုးပေးမှာပေါ့အဲဒါဆိုတန်ပြုတ်တခန္ဓာသူနဲ့ရှင်ဘက်ခန္ဓာလေးရုပ်တွေပရိဒိရေတွေရုပ်တွေကိုအကျိုးပေးတော့မှာပေါ့ဒါကြောင့်ဝရိယနဲ့ကျွန်တော်တို့ကောင်းကောင်းမွန်မွန်နဲ့ကောင်းတဲ့ဘက်ဒီမှာဒါနမှုသီလမှုဘာဝနာမှုတွေပြုရပါလေအဲ့မှာနော်အဲ့တော့ကောင်းတဲ့ဒါနကောင်းတဲ့သီလကောင်းတဲ့တမာတိတွေဖြစ်အောင်တမာတိတွေမကဘူးကျွန်မတို့ပညာမက်ဖို့ပညာအထိပါဖြစ်အောင်ကျွန်မတို့ဒီဝရိယတွေနဲ့ကျွန်မတို့အားတင်းရမယ်ပေါ့နော်တခါတတိကလည်းတမာတတိအဆင့်အထိဖြစ်အောင်ကျွန်မတို့စူးစမ်းရပါလေအရာရာမှာတတိထားရလဲကျွန်မတို့အခုစာတင်ရလဲစာတင်ခံနည်းချိန်ကြာမေ့နေမှာဆိုရင်တယောက်နဲ့တယောက်တတိပေးရလားပေါ့ဆိုတတိပေးရလဲစာတင်ရတော့မယ်အပြင်မှကလည်းအကုန်ကွန်ပျူတာလေးပဲထုတ်ထည့်စင်ထားပြင်ထားလာပေါ့နော်ကအဲ့လိုမျိုးလေးသတိထားရပါတယ်မကောင်းတဲ့နေရာမှာသတိထားလို့ရှိရင်တော့မိစ္ဆာသတိဆိုတာတော့မရှိဘူးပေါ့ရှင်မရှိဘူးဆိုတာငါဖတ်တဲ့နေရာမှာငါမရမချင်းဟုတ်လားဒါဆရာတော်တန်ခါတော်ရှေးရကျမတို့ဆရာတော်တွေရေးတဲ့စာထဲမှာပေါ့နော်ငါမြတ်တဲ့နေရာမှာဘာညာမိစ္ဆာသတိဆိုတာမရှိဘူးပေါ့နော်ဒါကတော့ဟိုနေမကောင်းတဲ့နေရာမှာအသုံးမချပဲနဲ့တတိကိုလည်းကောင်းတဲ့နေရာမှာအသုံးချပါတယ်။ဧကဂရာကတော့ကျမတို့တမာတိပေါ့နော်။အဲ့တော့တမာတိပေါ့။အဲ့ဒီအဆင့်အထိပညာကတော့အကောင်းဆုံးပါပဲရှင်။အကောင်းဆုံးပညာပဲနော်။အဲ့တော့နာအိန္ဒြေ၈ပါး။သူကဘာတွေအကျိုးပေးမလဲ။တံပြုတ်ကခန္ဓာ၊စိတ်ကစားယုတ်၊ပတိတလေးကံပစားယုတ်ပေါ့နော်။အဲ့တော့ဒီခန္ဓာကိုယ်ကြီးကိုကျမတို့ကကောင်းမွန်အောင်လို့ပြုပြင်ရတယ်။ခန္ဓာကိုယ်ရဲ့မှာလည်းအိန္ဒြေတွေကအများကြီးပဲဟုတ်ပြီနော်တခုံတွေသောတိန်တွေဒါနေတွေဇိဝင်တွေရှေ့ရပြခဲ့ပြီးဝိထုပုရိသဝိထုဆိုတဲ့ကသူကရှေ့ရဖြစ်နေတာပုရိသတဆိုတဲ့ရှေ့ရဖြစ်နေတာဝိထုဆိုတာစကုသောတကာဏဝိထုတွေပြီးတော့သူကအိန္ဒြေဖြစ်နေအကျိုးကျေးဇူးပြုတာတခါယုတ်ဇီဝီတိန်တွေယုတ်ကလတ်ကြီးကိုသူကအကျိုးကျေးဇူးပြုတာဒီယုတ်ကြီးအသက်ဆက်ရှင်နေတာနော်ဒါယုတ်ဇီဝီတာပေါ့နော်မတော်ပေစောကိုလည်းကျမတို့ကန်ရောက်ဖြစ်တဲ့ဟိုမျိုးကိုပြောကြတာပေါ့နော်တခါနာအိန္ဒြေတရေဖို့ရှိပါနာအိန္ဒြေတရေဖို့ရှိပါသည်ဇီဝိတာစေဝေဒနာတတဝရိယတတိဧကဂရပညာဥစုအပ်သောနာအိန္ဒြေရှိပါဒါတွေကိုကျမတို့ဘယ်တော့သွားပြီးတော့ပစ္စုပန်တရားဖြစ်နေအကျိုးတရားဖြစ်နေအကျိုးပေးမလဲသံပြုတ်တခန္ဓာရှင်ဘက်ခန္ဓာလေးစိတ်တစားယုတ်ဟောဖြစ်တဲ့ကျမတို့စိတ်ကြောက်ဖြစ်တဲ့ရုပ်တွေမှာပဋိသနေကံပဇာယုတ်ပဋိသနေကံပဇာယုတ်ဒီကျမတို့တွားပြီးအကျိုးကျေးဇူးပြုတယ်အဲ့တော့အကြီးလေးလက်လေးခေတူအဓိပတိအိန္ဒြိယဇာနာမကအဖြစ်နဲ့ကျမတို့ပြိုင်နိုင်တယ်သဟာကြီးလေးခုသဟာနီအဝိအလတ်လေးအင်ဝိတံဝိပြီးရင်ခေတူသဟာဇာတာမျိုးတွေမှာပဲပါတဲ့အတွက်သဟာကြီးလေးသဟာလက်လေးကတော့ရှင်တယ်သဟာဇာတာမှာပါတဲ့အငယ်လေးပုံလုံးအကြီးလေးအလတ်လေးကရှင်းနေဆိုပေမဲ့အလတ်မှာအင်ဝိတံဝိနည်းနည်းလေးစဉ်းစားရတယ်နော်အညာမညာဝိပါကတံပြုတ်တာဝိပြုတ်တာအညာမညာဖြစ်လားတံပြုတ်တာဖြစ်လားအတူတူရှင်းနေလားနော်ဝိပြုတ်တာရုံနဲ့နံနဲ့ဆိုရင်ကျမတို့ဝိပြုတ်တာအဖြစ်အကျိုးပေးတယ်နော်ဝိပြုတ်တာတခါဟေတုဟေတုကြတော့ကျမတို့ဒီမှာဘာတွေပါလဲဆိုလို့ရှိရင်ဟေတုကိုပြန်ပြီးစဉ်းစားဟေတုရဲ့တရားကလောဘဒေါသမောဟအာလောဘအာဒေါသအာမောဟဒီမှာ root ဆိုတာဟေတုလေးเนาะအာ big four median four root เนาะနောက်တစ်ခုကဟေတုကပညာဟုတ်ပြီเนาะပညာကျမတို့အာမောဟပဲအဲကြောင့်ဟေတုကလည်းရှင်သွားတယ်အဓိပတိကလည်းရှင်တယ်စိတ်တာအဓိပတိနဲ့ကျမတို့ဝီမန်တာအဓိပတိပညာကလည်းကျမတို့အိန္ဒြေမှာလည်းရှိတယ်ကျမတို့စိတ်မှာမနေဒြေဖြစ်နေရှိတာလည်းကျမတို့အဓိပတိမှာကျမတို့စိတ်တာအဓိပတိဟုတ်ပြီနော်ပညာကမနေဒြေအဲပညာကနဲ့ပညိန်ဒြေအိန္ဒြေမှာအဓိပတိမှာကြာတော့ကျမတို့ဝိမာန်တာအဓိပတိကြောင့်အဓိပတိကလည်းရှင်တယ်အိန္ဒြိယကတော့ကိုယ်တိုင်းအိန္ဒြိယပစ္စည်းဖြစ်နေတယ်ပြီးရင်ဇာနဇာနေကကျမတို့ဘာတွေပါလဲဧကဂရာနဲ့ဝေဒနာပါနေတယ်ပြီးရင်မက်
แม่มาเลยจะมาดูตัดที่เย่เอกกระดาษเย่เตียงใหญ่เข้าไปเนาะนั่งตั้มมาวายมะวริยาบาปาเลยวริยาบาปาเลยด้วยจะมาดูตั้มมาวายมะเนี่ยปาเลยตัดที่ดีตัดเต็งเลยเอกกระดาษดีตั้มมาดีเตียงใหญ่ดีตั้มมาได้ที่นะตมาได้ฉิกาแต่เจ้าเฮดูอธิบดีรู้แม่ก็รู้ว่าวนว่าเลยอะแล้วปิซีตมาโลจีเลแลเลเฮดีไอ้สามแม่13กูရှင်มาเลยရှင်อะแล้วตมาโลดีปะทันมาไอ้เถิงเลยปูรีเถิงเลยก็ไต่มาฮอกูก่อนเนาะดีไอ้นรีเนี่ยมาตัวอ่ะဒီအိမ်ထိန်တွေပူရိတိန်တွေကအိမ်တွေထိုက်ပြင်းနေကျွန်တော်တို့ပစ္စည်းတရားအနေနဲ့တရားအဖြစ်နဲ့တော့မဝင်ဘူးရှင်နော်အတူတူဟိုနေကြမလို့ကျွန်တော်တို့ရုပ်အိမ်တွေနာအိမ်တွေဖြစ်နေကျွန်တော်တို့နင်းဖြစ်ပြီးတာပါအဲ့တော့အမိရင်ပြီးပါပြီနည်းနည်းလေးဖွင့်ပေးပါဗာများမေးကြတယ်လည်းမေးရအောင်ဟုတ်ပါတော့ဖွင့်ဟောကကဖွင့်ဟာလေးပါကတော့ဟာလာတမီးရဖွင့်လိုက်ပါလားတမီးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆယ်မရပြီခင်ဗျနိုင်ရှိပါလားဟုတ်ဓမ္မမိတ်ဆွေများရပါပြီခင်ဗျအတန်လေးတွေဖွင့်လို့ဆရာတို့နဲ့ဗာမြေဟိုနေ့လေဟိုရုပ်တွေဖွင့်လိုက်လို့ရပါပြီတမီးအတန်ဖွင့်လိုက်ပြီဆရာမဖွင့်ပြီးသွားပြီခင်ဗျဟုတ်ဟောအဲ့ဒါဆိုဗီဒီယိုလေးဟိုကြပြီးရောဟိုလှုပ်လိုက်မယ်လေနော် screen share တာဖယ်လိုက်ပါမယ်ဟုတ်မေးချင်တာမေးလို့ရအောင်screen share ไลฟ์บาร์ไปหาเลย screen share ไลฟ์บาร์ screen share อ่ะพิ้วไลฟ์ไปแล้วดิโลวิดีโอนี้ออนหน้าแรกก็จะเราเห็นอ่ะป่ะเนาะครับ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 เออโอ้ป่ะจ้าเลยเสียจ้าเลยเค้าเนี่ยอกงจ้าเลยเสียจ้ามาเลยเสียนาวไปหอมไม้ไม่ตัดมีไม่ตัดมีโอเคจ้าเลยเสียจ้าเลยเค้าเนี่ยอตันเล่เจ๋เลยเสียโอ้กูต้องโอเคเค้าโอเคจนน่ะเนี่ยแน่นน่ะด้วยไม่ด้วยอูยตันนี่มาไม่ด้วยอูเออแน่นๆมาจนน่ะมั้ยอูเนี่ยเต็งอูเนี่ยเต็งเลยจะเต็งได้โอเคบลูอตันนี่มาไม่ด้วยล่ะเลยอูเนี่ยเต็งเค้าโหดีๆแน่นๆแต่เลือดแซ่บมาไม่ด้วยattendance จัดတဲ့တဲမှာဦးမြင့်သိန်းရိုက်ရမှာလေးခင်ဗျဒီ chat box ဈေးရိုက်ရတာရိုက်ရတာမရိုက်ထားရပြီလေးခင်ဗျရိုက်ထားရပြီခင်ဗျဟုတ်ပြီဒီ record ထဲမှာတခါတည်းအကုန်ပါသွားမှာပဲခင်ဗျအတူတူနာမည်တွေ့ပြီးပြီလို့ဆင်းရပါတယ်လို့စိတ်တိုင်းမတွေ့တယ်ဈေးပါသွားပြီလေတွေ့သိန်းဟုတ်ပြီဟုတ်ပြီဦးမြင့်သိန်းဈေးပါသွားပြီလေနော်ဟုတ်ပါဗျာသွားပြီအားမှာပါပါတယ်နံပါတ် row နံပါတ်55မှာ screenshot တွေအကုန်လုံး group မှာတင်ထားပေးပါတယ်ရှင်ဟုတ်ကဲ့ပါ55မှာပါပါတယ်ရှင်ဟုတ်ကဲ့ပါဆက်လေးဆရာကြီးရပြိတ္တပိဒါမှာ PDF ဖိုင်လေးလိုချင်တယ်ဗျူဂရုထဲမှာတင်ထားပေးပါပြီဆရာကြီးရဲ့ဖိုင်ရောဆရာမရဲ့ဖိုင်ရောဂရုထဲမှာတင်ထားပေးပါတယ်ရှင်ဟုတ်ပါတယ်အာတာမြန်မေးတင်တာရှိတာလေးရရှိတယ်ဘာရနေလဲအခုအောင်းပြေးနေပြီးတော့ခုမှဘယ်ရောက်ဟောရလဲဟုတ်ဘာသာရေးနောက်ပတ်တော့ကျွန်တော်ကြိုပြီးပို့ထားမယ်เนาะဥစ္စာကျွန်တော်နဲ့ဆရာမရဲ့ပိုင်ဥစ္စာပါလဲပြန်တင်တော့နဲ့ကြိုပို့ထားလိုက်ဟုတ်ဟုတ်ပြပါဆိုတော့ကျွန်တော်အလုံးတောင်းပန်ပါတယ်အဲ့ဒီဒီပြအဲ့ဒီကျွန်တော်ရဲ့ပထမကွန်ပျူတာလဲအပ်ဒေးထားပြီးတော့ကွန်ပျူတာတွေလည်းပြောင်းနေရတယ်ရိုးစုံဖြစ်သွားတာအဲ့ဒါကျွန်တော်ရိုက်ရအောင်ဖြစ်သွားပါတန်လေးလည်းကုန်ကောင်းပါတယ်ဆရာကြီးကုန်ကြရတယ်ကျေးဇူးတင်ပါတယ်ဆရာနဲ့ဆရာမရှင်เอเมลติมาลาเนี่ยเสียมาอยู่เจตุยายติมาเลยရှင်เซมิงมามาดูไลฟ์ရှင်เสียยิเสียลีเนี่ยติ๊กတော့กระโดดบาเลยเนี่ยพุทธตาตะนันชื่อกันเตตุตุ3เจนยูสคือมาโดดเต็งมาเนาะโหนี้โดดพุทธตาตะนัน